ဟာဒုက္ခပဲဟုတ်တယ်မလို့ကျွန်တော်အဲ့ဒါကြားဘူးလေဆိုဟာဒုက္ခပဲဆိုသူ့မှာ
အဲ့ဒီကစပြီးတော့ဘာသာရေးကိုကြောင်းကြောင်းကျင်းကျင်းဖြစ်အောင်သူကလေ့လာခဲ့ရတာဆိုနေတဲ့သူ့မှာလည်းသူ့အဲဖြစ်ခဲ့တဲ့ဟာတွေကြောင့်အခုလိုအခြေအနေကိုသူရောက်လာတာအဲ့တော့တက်ကျွမ်းနေပုံကိုဟိုကျွန်တော်ဆရာလောက်ခိုင်းပြီးတော့ကျွန်တော်တို့ဒီသူပြောဟောပြောချက်ကိုရမယ်ဆိုနေတဲ့ကုသိုလ်မဟုတ်ဘူးဆိုတော့ကျွန်တော်တို့အားလုံးကိုသိစေချင်ပါတယ်ကျွန်တော်တို့ပြောချက်တာကိုသန်းချူရင်ကျပ်ပြတော့ကျွန်တော်ကျေးဇူးတင်ကြောင်းရဲ့ပထမဆုံးအချိန်ပေါ်လေဟိုအပြီးတမှာအဲဒီနန်းကိုဟိုကျွန်တော်ရဲ့ဥက္ကဋ္ဌကြီးဒေါ်မော်လီဆိုးကနေပြီးတော့အဲတန်းနေတဲ့မြတ်တင်ပေးပါဆိုတော့ကျွန်တော်ကလည်းလိုလိုချင်းတင်ပေးခြင်းပါတယ်လို့ကျွန်တော်ပြောပါတယ်ဒါမင်းတို့အရင်တော့ကတော့ကျွန်တော်ဒီကြောင်းမှာတင်နန်းပေးနေတာကတော့ရှာတော်တွေဦးဇနကနဲ့ဦးလောကန္တာပေးပါတယ်အဲဒီတင်နန်းမှာတော့ဆောင်ဝဲဖြည့်တဲ့ပုံပုံတွေပဲရှာတော်တွေကရွေးပါတယ်အဲ့တော့ကျွန်တော်တို့လိုအဲ့တည်းရွယ်ကြီးပြီးတော့ပင်စင်စားတွေကြတော့ဆောင်မွေးရလည်းမဖြစ်ချင်းကြတော့ကျွန်တော်လည်းကိုချင်းစားပါတယ်ကျွန်တော်တို့ဒီဆောင်မွေးဖြစ်တယ်ဆိုတာအမတန်လည်းပင်ပန်းပါတယ်ဒီအရေးကြီးတာကအပြည့်အမှဆိုတာကတတိကိုနားလေကိုအဓိကဆောင်မွေးဖြစ်တယ်ဆိုတာကတော့ဟိုကိုဘလောက်နားလေတယ်ဆိုတာကိုတော့ပြီးတော့ test လုပ်တဲ့ဘောပါပဲမဖြစ်လည်းပဲပြဿနာမရှိပါဘူးအရေးကြီးတာအပြည့်အမှသင်တဲ့အခါမှာကျွန်တော်တို့ရဲ့ life မှာဘယ်လို apply လုပ်တတ်တယ်ဆိုတဲ့ဟာအဓိကပါပဲနိအဲ့တော့ကျွန်တော်တို့အရင်တော့တင်ခဲ့တာတော့ဆရာတော်လေးရှင်မအဲပြီးတော့မှတင်တဲ့အခါမှာတင်ရိုးတိုင်းပဲအခုလက်ပမာပြည်မှာရှိတဲ့ပြီးတော့မှတင်နန်းနေမှာဆိုရင်ကျွန်တော်တို့ကဟိုးရှေ့ကဆရာတော်ကြီးတင်လာခဲ့တဲ့အတိုင်းပဲကျွန်တော်ကတင်ရိုးနဲ့ဇေယားနဲ့ကျွန်တော်တင်ရတယ်ခင်ဗျအဲ့ဒီတိုင်းကိုကျွန်တော်တို့ဒီမှာပဲဆရာတော်လေးရှင်မကျွန်တော်တင်ကြားခဲ့တဲ့အခါကျတော့ဇေယားဆိုတာတင်ရိုးတာမျိုးတွေလေအဲ့ဒီဟာတွေကမျက်လုံးထဲမှာမြင်ဖို့ဆိုတာတော်တော်လေးကိုအားဆိုင်ရတော်တော်လေးပင်ပန်းနေအဲ့ဒါနဲ့ကျွန်တော်ကိုယ့်အကူတွေတော့နီးထွင်မှာပဲဆိုပြီးတော့ကျွန်တော်ကဒီကာလာလေးနဲ့ကိုယ့်အကူ slide လုပ်ပြီးတော့ flow chart နဲ့ကျွန်တော်ကိုယ့်အကူလေ့လာတဲ့အခါမှာအင်တာမြန်တာတွေ့ရတော့ကျွန်တော်ကအခုဒီတစ်ခါပထမဆုံးအချိန်ကျွန်တော်တို့စမ်းသပ်တဲ့အနေနဲ့ဒီဥစ္စာကိုကျွန်တော်ဒီ flow chart နဲ့ကျွန်တော်တို့ဒီမှာဆွေးနွေးပါမယ်အဲ့တော့ဒီနေ့ကတော့ကျွန်တော်တို့အပြီးဒီမှာအကြောင်းကိုစပြီးတော့စိတ်တွေစိတ်တိတ်တွေစလိုက်လို့ရှိရင်တန်တန်းသားကျွန်တော်ထင်တယ်နောက် version 5ရောက်တဲ့များမယ်မထင်ဘူးအဲ့တော့ကျွန်တော်ကဒီနေ့ကတော့ introduction အနေနဲ့ကျွန်တော်တို့သင်မဲ့စနစ်ကသင်ပုံသင်နည်းရဲ့နောက်အပြီးတမှာသင်ရတဲ့အခါမှာရရှိနိုင်တဲ့အကျိုးကျေးဇူးလေးတွေရှိသလိုအပြီးတမှာကိုမသင်တတ်လို့ရှိရင်အင်မတန်အန္တရာယ်များတယ်ဆိုတာလေးကိုဒီနေ့ကျွန်တော်နည်းနည်းလေး introduction နဲ့ကျွန်တော်ပြောပြချင်လို့ပါအဲ့တော့ဘုရားရှင်နည်းနည်းဒီကျွန်တော်တို့ဘယ်လိုဖြစ်သွားလဲမသိဘူးဟုတ်ဟုတ်ပြီဟုတ်ကဲ့ဒီဘက်ဝယ်သွားလိုက်ရနော်ဟုတ်ပါပြီဟုတ်နိုင်မောရောက်တယ်ဆိုတော့ဆက်ကြည့်စားလေးဆက်ကြည့်ပေါ်လာတော့ကျွန်တော်ဒီဘက်ကိုပြန်သွားမယ်ရပြီကျန်တော့တော့ဒီကကျတော့ကျန်ကျော့ဖန်တာမတော့နော်ဟုတ်ကဲ့အဲ့တော့ဒီမှာကျွန်တော်ကဘယ်လိုလုပ်ထားလဲဆိုရင်ကျွန်တော်တို့ဒီမှာသင်တန်းလက်တက်မဲ့လူတွေကကျွန်တော်က OAP တွေဆိုတော့ဟောနောက်ကနေပြီးတော့တိုက်ရေးရမှာလေဒါလည်းကျွန်တော်စဉ်းစားကြည့်ပါအတတ်နိုင်ဆုံးကျွန်တော်တို့ဒီသင်တန်းလာတဲ့လူတွေဘာမှတော့ရေးစရာမလိုကျွန်တော်ကဒီမှာအစင်းနဲ့လှုပ်ထားပြီးသားအရေးကြီးတာကကျွန်တော်တို့ကဒီဆွေးနွေးသွားတဲ့အခါမှာနားထောင်နေပြီးတော့လိုက်ရေးမယ်ဆိုလို့ရှိရင်စိတ်ကတစ်ချိန်မှာတစ်ခုပဲလှုပ်လို့ရတော့ကိုလိုက်ရေးတဲ့အချိန်မှာပြောရတာလွတ်သွားတယ်ပြောရတော့နားထောင်ရင်ကိုမှတ်သားချင်တာလေးတွေအဲ့တော့ကျွန်တော်ပြောမယ့်ဟာတွေအကုန်လုံး slide မှာပါပြီးတော့အဲ့ဒီဟာတွေကျွန်တော်တို့တော်ကြာကြရင်ကျွန်တော်စာရင်းနဲ့ပြလိုက်လို့ရှိရင်စာရေးရလည်းတက်တာပဲဆိုတော့ကျွန်တော်ရည်ရွယ်တာကသင်တန်းလာတက်တဲ့ပုံကိုရအေးစစ်တက်တောင်တက်တာအေးစစ်နေပြီးတော့ဗစကလေးဟထားယူမယ်ကျွန်တော်ကဇွန်းလေးနဲ့အသားလေးအစာလေးပြတ်အဲ့ဒီပုံစံမျိုးနဲ့ကျွန်တော်ကသင်ပါပါအဲ့တော့အင်မတန်ကိုတွေ့ခုမှဘာမှလည်းဟိုဖောင်ဒင်းဒီပိုင်းတော့ယူရောယူလာခဲ့ပါလေကိုယ့်အကူထပ်ပြီးတော့မှတ်ချင်တာလေးရှိလို့ရှိရင်အဲ့တော့ကျွန်တော်ကဒီလိုပုံစံမျိုးနဲ့သင်မယ်ဆိုတော့ဒီကျွန်တော်ဒီသင်တန်းကပြောတော်ညာလည်းပဲစံမိုးပဲမဖြေလို့သူများလို့ပြောတော်ညာလည်းပဲဖြေထားတဲ့လူတွေလည်းလာတက်မယ်ဆိုရင်လည်းဘုဒ္ဓတရားပါတယ်မဖြေတဲ့လူဆိုလည်းရတယ်ဖြေတဲ့လူလည်းကျွန်တော်တို့ရပါတယ်အဲ့တော့ကျွန်တော်ဒီသင်တန်းပေးမဲ့စနစ်ကတော့စံမိုးမဖြေတဲ့အတွက်ကြောင့်မလို့ silver sign ကိုကျွန်တော်အချိန်နဲ့တိုက်ပြီးတော့ကျွန်တော်သွားစရာမလိုတော့ကျွန်တော်မှ AACC လေးကျွန်တော်သွားမယ်ဆိုတော့ကျွန်တော်တို့မှာပလီဘောဒါရှင်းတယ်စ
ဆောင်းဝဲဖြေရတော့မယ်ဆိုရင်တန်ရှင်ကြီးကရှိနေတော့အဲ့ဒီအတိုင်းကိုပဲဆရာတော်ကြီးကအချိန်မီအောင်သင်ရတဲ့အတွက်ကြောင့်ကျွန်တော်တို့မှာ pressure အလိုလိုပေါ်လာတယ်လေအဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်တင်တဲ့ ACC ပဲအတူနဲ့တူရင်းနှီးနှီးနဲ့ဘာမှကျွန်တော်တို့မှာပလီပေါ်ရတယ်တောင်းကျွန်တော်တို့စာရေးတယ်ဆိုရတာပလီပေါ်ရပဲပြောနေတော့တော့ကလိုက်ရေးမယ်ဆိုရင်အဲ့ဒါကြီးကင်းရှင်းသွားအောင်ဆိုလို့ကျွန်တော်ကဒီမှာဝင်ဖြစ်ပါတယ်နောက်တစ်ခုကလည်းကျွန်တော်တို့အချိန်များများလေးကြတယ်လေဘာလို့ဆိုတော့ကိုကဆောင်းမမှဖြေတယ်ဆိုတော့ကိုနှုံးတယ်ကိုအုံးပိတ်နဲ့ကိုသွားကြမှာဆိုတော့ကျွန်တော်တို့ကအချိန်များများလေးပို့ရတယ်အဲ့ဒီမှာအဘိဓမ္မာနဲ့ပတ်သက်ပြီးတော့တက်ဆိုင်ရတက်ဆိုင်ရတုတ်တန်ဒေသနာတော်လေးကျွန်တော်ပြောတဲ့အခါမှာပို့ပြီးတော့လေဘုဟုသုတရနိုင်ပါတယ်။နောက်တခြားပြင်ပဘုဟုသုတနဲ့ဆိုင်မယ်ဆိုလို့ရှိရင်လေကျွန်တော်ဒီမှာထည့်ပြီးပြောသွားမယ်ဆိုရင်တကယ်တမ်းပြောကြစရမ်းဆိုရင်ဒီတင်နှန်းကကျွန်တော်ဆောင်းဝဲဖြေတဲ့လူတွေတင်နှန်းနဲ့ပို့ပြီးတော့တော့ကောင်းပါတယ်။ဒါကျွန်တော်ရဲ့အမြင်ပေါ့လေ။နောက်တစ်ခုကဒီနေရာမှာကျွန်တော်ဟိုတင်နှန်းပေးတဲ့လူနဲ့တင်နှန်းတက်တက်လူနဲ့ဆိုတာကျွန်တော်ရှိပါတယ်။ကျွန်တော်အပေါ်မှာစာရေးထားပါတယ်တင်နှန်းပေးသူလို့ကျွန်တော်ကကျွန်တော်တင်နှန်းဆရာလို့ကျွန်တော်ယူဆပါတော့ဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းပဲအခုလက်ရှိကအပြီးတမာတွေကိုလေ့လာသင်ကြားနေရတဲ့အတွက်ကြောင့်ကျွန်တော်ကိုကျွန်တော်ဆရာလို့ကျွန်တော်အစင်မခေါ်ပါဘူးကျွန်တော်တင်နှန်းကိုဓမ္မဒါနပေးတဲ့ပုဂ္ဂိုလ်လို့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်ဝန်ခံချင်တာတစ်ချက်ကတော့ကျွန်တော်ကိုယ်တိုင်လည်းပဲအပြီးတမာတွေကိုတကယ်တမ်းပြောကြမယ်ဆိုလို့ရှင်ဘာမှတိတ်မတည်သေးပါဘူးဒါပေမဲ့ကျွန်တော်တည်တာလေးကိုကျွန်တော်နဲ့ခင်မင်းနဲ့ဓမ္မမိတ်ဆွေတို့ကျွန်တော်မျှဝေတဲ့သဘောပဲရှိပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဝန်ခံချက်ကကျွန်တော်ပြောရတဲ့အထက်မှာမှားတာတွေပါမယ်ပါလဲပါမှာပါပဲပါမယ်ဆိုလို့ရှိရင်လည်းပဲကျွန်တော်ကိုပြုပြင်ပေးပါကျွန်တော်ကိုထောက်ပြပေးပါကျွန်တော်အမြဲတမ်းလိုက်နာဖို့အစီအစဉ်ရှိပါတယ်ဆိုတာလေးကိုကျွန်တော်ပြောချင်ပါတယ်တင်နန်းပေးပုံပေးနီးနီးစနစ်ကတော့နီးစနစ်တကကျွန်တော်ပြောသလိုပဲကျွန်တော်တို့က flow chart တွေနဲ့သွားမယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီအတွက်ကိုတော့ကျွန်တော်ကမနေ့တနေ့ရပဲကျွန်တော် color printer ကျွန်တော်အသစ်ဝယ်ပြီးတော့ဓမ္မမိတ်ဆွေတို့အကုန်ကျွန်တော်ကသူသွားမယ်နေတိုင်းနေတိုင်းအဲ့ဒီ color printer နဲ့ကြည့်လိုက်လို့ရှိရင် flow chart ကိုမြင်လိုက်တာနဲ့ကျွန်တော်အင်္ဂလိပ်စကားမှာလည်းရှိတယ်လေ a picture is worth 1000 words အဲ့ဒီပုံလေးတစ်ပုံမြင်လိုက်တာနဲ့အပြီးတမားရဲ့သုံးပုံနှစ်ပုံကတခါတည်းခေါင်းထဲမှာအလိုလိုဆွဲသွားပြတာဖြစ်ကျွန်တော်ကအဲ့လိုတင်ပါလေအဲ့လိုတင်မယ်ဆိုတော့အင်မတန်မကိုကျွန်တော်တို့ဟိုလွယ်ကူမဲ့နည်းစနစ်လို့လည်းကျွန်တော်ဟိုပြောလို့ရပါတယ်အပြီးတမားကိုတကယ်တင်မယ်ဆိုလို့ရှိရင်တော့ဆရာတော်တွေကဒီတင်ရုံးညွှန်းနှမ်းမှာချထားတဲ့ဟာတွေတင်တော်ညာလည်းပဲကျွန်တော်ကဘယ်လိုစိတ်ကူးလဲဆိုရင်ကျွန်တော်တင်သွားတဲ့အထက်မှာပါလာမဲ့ပါဠိကလုံးလေးတွေရဲ့ပါဠိအခြေခံပါဠိရေးပုံရင်းဒီပါဠိတရားလေးလည်းတင်ပြောသလိုကျွန်တော်ထည့်ပြီးတော့ကျွန်တော်နားလည်သလားကိုကျွန်တော်ထည့်ပြီးတော့ပေးသွားပါမယ်နောက်တစ်ခုကတော့ကျွန်တော်စဉ်းစားတာအင်္ဂလိပ်ဝေါ်ဟာရတွေလည်းကျွန်တော်ပါပါလိမ့်ဘာဖြစ်လဲဆိုတော့ဒါကတော့အပြီးဗမာပြည်မှာရှိတဲ့အပြီးဒီမှာတင်တဲ့ဒီမှာအင်္ဂလိပ်ဝေါ်ဟာရကျွန်တော်တို့မထည့်ပါဘူးဒါဘာကြောင့်ကျွန်တော်ဒီလိုထည့်ရတယ်လဲဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကနိုင်ငံရာချမ်းမှနေတဲ့အခါကျတော့ကျွန်တော်တို့ရဲ့မိတ်ဆွေတကယ်ချင်းတွေကအိနီပါချင်းတွေကနိုင်ငံသားတွေပဲဖြစ်ပါတယ်အဲ့တော့တကယ်လို့များသူတို့ကကျွန်တော်တို့ကိုလာပြီးတော့အာမင်းတို့ဗုဒ္ဓဘာသာကိုငါတို့စိတ်ဝင်စားတယ်ကွာအဲ့တော့ငါတို့နည်းနည်းပါးပါးပြောပြပါဆိုရင်ကိုက terminology ကိုမသိလို့ရှင်ဘယ်လိုမှပြောလို့မရအဲ့တော့ဒီဥစားကတော့ proper ဆွေမဟုတ်ပါဘူးကျွန်တော်ထည့်ထားပေးတာကစေဝင်စားတဲ့ပုံကိုယ်ရလည်းပဲဟာလာလော့ကီကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲလော့ကုတ်ဒရာဘယ်လိုခေါ်လဲအစရှိသဖြင့်သူ့ရဲ့အပြီးတမာနဲ့ပတ်သက်တဲ့တန်းဖလေးတွေကလည်းအင်္ဂလိပ်လိုတည်ထားတင်တယ်လို့ကျွန်တော်ယူဆတဲ့အတွက်ကြောင့်လို့ကျွန်တော်တို့ဒီသင်တန်းမှာအဲ့ဒါလေးတွေလည်းပါပါမယ်အဲ့တော့ဒါလေးတွေကအဖို့ပေါ့လေအဲ့ဒါကတော့ကိုယ့်ဟာကိုယ်လေ့လာခြင်းနဲ့လေ့လာလို့ရအောင်ဆိုပြီးတော့ကျွန်တော်ထားပေးခြင်းဖြစ်ပါတယ်အဲနောက်တစ်ခုကတော့ကျွန်တော်သင်ယူသူတွေရဲ့သင်ယူပုံသင်ယူနည်းပေါ့လေခုနကကျွန်တော်ပြောသလိုပဲကိုကျွန်တော်တို့ပြောရတဲ့အခါမှာနောက်ကနေလိုက်ရေးမယ်ဆိုလို့ရှင်လွတ်သွားမှာဆိုလို့ကျွန်တော်အစင်းစင်းကိုဒီမှာကျွန်တော်တို့ဒီ service တွေနဲ့ကျွန်တော်လုပ်ထားပြပါတယ်ဓမ္မမိတ်ဆွေတို့အနေနဲ့ကတော့ဘာမှတိတ်ပြီးတော့အာယုံဆိုင်ပြီးတော့လိုက်ရေးစရာမလိုပါဘူးတကယ်ရေးစရာလိုတဲ့အခါကျရင်လည်းကျွန်တော်ကခဏလေးစောင့်ပြီးတော့ပေးပါမယ်အဲ့တော့ကျွန်တော်ပြောတာနဲ့ရေးတာနေရာလွတ်မသွားအောင်ကျွန်တော်တို့အဲ့လို season ထားပါတယ်လိုအပ်တဲ့စာရေးကိရိယာတွေဆိုတာကတော့ဘာမှအထွေထွေမရှိပါဘူးဒီလိုဟိုအိမ်မှာကိုကကိုကျွန်တော်တို့ပေးတဲ့အပတ်စဉ်ပတ်စဉ်ပေးတဲ့ဟာလေးတွေကိုဒီလို ring binder လေးတစ်ခုတော့လိုပါမယ်။နောက်တစ်ခါဟို plastic pouch လေးတွေလေ။အဲ့ဒီဟာလေးတွေကတော့ရှိနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ဒီနေ့စပြီးတော့ပေးမယ်ဆိုတော့ဒီလာပြီးကျွန်တော်ထည့်ထားပါတယ်။ဒါဘာကြောင့်လဲဆိုတော့ဒီ service အဖြူတွေကလည်းပဲကျွန်တော်တို့အပေါက်ဖောက်ထားပေးတဲ့အခါကျတော့ဓမ္မမိတ်ဆွေတွေအနေနဲ့အိမ်ရောက်လို့ရှိရင် ring binder တွေကိုထည့်လိုက်မယ်။ကျွန်တော်တို့ပြောသွားတဲ့ slide တွေရဲ့အစီအစဉ်ကလည်းပဲဒီမှာရေးထားပြီးသားဖြစ်ပါမယ်။ဒီ plastic pouch ကတော့ကျွန်တော် color printer နဲ့ပေးတဲ့ flow chart တွေကတော့ဒီလိုအပေါက်ဖောက်လိုက်လို့ရှိရင်ခဏခဏလှမ်းမှမြန်ရင်ပျက်စီးသွားမှာဆိုလို့ဓမ္မမိတ်ဆွေတွေနဲ့အဲ့ဒီ plastic pouch တွေကိုကိုအားတဲ့အခါမှာဝယ်ထားမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဆိုတာကိုကျွန်တော်ကပြောချင်ပါတယ်အခုဒီနေ့ကတော့ကျွန်တော်တို့က
ိန်ကနေပြီးတော့အစင်းနဲ့လှုပ်ထားပေးတယ်ကာလာပရင်တာတွေကတော့ဒီစိတ်နဲ့စိတ်တိတ်တိတ်စတဲ့ခါမှာတော့လာပါတော့မယ်အခုဒီနေ့ကလည်းကျွန်တော်ကပရင်တာရကားသားဆိုတော့ဘုံနှိပ်လို့ရတယ်မရသေးဘူးပေါ့နိနောက်တစ်ခုကကျွန်တော်စာအုပ်တွေစာအုပ်တွေဖတ်လိုက်လို့ရှိရင်ပြီးဒီမှာတင်လို့ရှိရင်ပြီးဒီမှာတင်တဲ့အကျိုးကျေးဇူးတွေကဘာတွေဘာတွေရှိတယ်ဘာတွေဘာတွေရှိတယ်တော့တော့ညာလည်းပဲကျွန်တော်ကရောင်းမြန်စပြီးတော့ကျွန်တော်ပြောချင်ပါတယ်အဘိဓမ္မာကိုသင်တဲ့ခံယူချက်ကမမှန်ဘူးဆိုလို့ရှိရင်အမတန်အံကျင်များတယ်ဆိုတော့မြတ်စွာဘုရားကကျွန်တော်တို့ဆုံးမထားတဲ့ဇာတ်သုံးခုရှိတယ်လောကီလောကုတ္တရာတွေကိုသင်တဲ့အခါကျလို့ရှိရင်အဲ့ဒီဤတိုင်းပဲသင်ရမယ်အလကတူဤတဲ့နေတရဏထဤနဗန်ဓမ္မဗန္ဒာဂာရိကဤတဲ့အဲ့ဒီဤနဲ့မသင်ရင်ကျွန်တော်တို့ကအဘိဓမ္မာသင်လို့ရှိရင်အမတန်မှကိုအံကျင်များပါတယ်တဲ့ဘာလဲဆိုတော့အလကတူဆိုတာကမွေပွေမွေကိုအလမဲဆရာကသူ့ကိုသူငါအလမဲဆရာပဲမွေကိုနိုင်တယ်မွေကိုငါဘလို့ပဲလို့ငါခိုင်းတာလို့ရတယ်ဆိုပြီးတော့သူ့ကိုသူအထင်ကြီးပြီးတော့ဒီမွေကိုဖမ်းပြီးလို့ရှိရင်ချုပ်ထဲမှာမထည့်ပဲနဲ့အဲ့ဒီမွေကိုကပိုက်ထဲမှာထားပြီးတော့လိုက်မယ်ဆိုရင်တဲ့မွေကအချိန်မီးကိုက်တဲ့အခါကျတော့တေဝါနိုင်တယ်လို့ဒါမြတ်စွာဘုရားပြောထားတာလောကီစာပဲဖြစ်လောကုတ္တရာစာပဲဖြစ်စာတင်မယ်ဆိုရင်အလကတူနီးနဲ့မတင်နဲ့တဲ့ဒုက္ခရောက်နေမယ်တဲ့ဘာဖြစ်ရလဲဆိုတော့ဒီစာတင်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ကပုထုရှင်တွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာမန်လေးတွေကဝင်လာတတ်တယ်လေဝင်လာတတ်တဲ့အတွက်ကြောင့်မလို့အဲ့ဒါလေးကအမြဲတမ်းသတိပေးရတယ်ကိုယ့်ဟာကိုယ်အဲ့တော့အလကတူနီးနဲ့မတင်ရဘူးတဲ့နေတရဏထဆိုတာကဒီတန္တရာကနေလွတ်မြောက်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ကအဘိဓမ္မာတွေသင်လိုက်မယ်ဆိုလို့ရှိရင်ရရှိနိုင်တဲ့အကျိုးကြီးဆိုတာတန္တရာကိုကျွန်တော်တို့ကချုပ်လိုက်တယ်တန္တရာကိုချုံးလိုက်တယ်ဆိုတော့တန္တရာလွတ်မြောက်လို့မယ်ဆိုတော့ဒီသင်ဤဟာအဲ့ဒီဤတိုင်းကိုသင်မယ်ဆိုလို့ရှိရင်တဲ့အကျိုးရှိတယ်ဒီလိုမှတန္တရာကိုမထွက်ချင်သေးဘူးနတ်တွေဖြစ်ချင်တယ်မြမာတွေဖြစ်ချင်တယ်တန္တရာကိုရှေ့စေချင်သေးတယ်ဆိုရင်လည်းပဲတဲ့အဘိဓမ္မာကိုသင်တဲ့ခါမှာမြတ်စွာဘုရားဟောကြားခဲ့တဲ့ဓမ္မယရဏာတွေကိုထိမ့်သိမ့်တဲ့အနေနဲ့ဗန္ဒာဂာရိကဆိုတဲ့ဤနဲ့သင်ပါတဲ့မြတ်စွာဘုရားဒီလိုပြောထားတယ်လीအဲ့တော့ကျွန်တော်တို့ကအဲ့ဒီဟာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်လင်္ကာလေးကျွန်တော်ဆက်ထားပါတယ်အဲ့ဒီလင်္ကာလေးကတော့ကျွန်တော်ကိုယ်တိုင်လည်းနေ့တိုင်းကျွန်တော်စာဖတ်တော့မယ်ဆိုရင်အဲ့ဒီလင်္ကာလေးကိုကျွန်တော်အများနဲ့နှလုံးသွင်းပြီးတော့မှကျွန်တော်စာဖတ်ပါတယ်ဘာဖြစ်ရလဲဆိုတော့အလကတူမွေနဲ့တူတဲ့သင်ယူမပြုရတဲ့စာတင်လိုက်တဲ့အခါကျလို့ရှိရင်ငါဒါတွေကြည့်လာတာပဲငါတင်ငယ်ချင်းနေငါလောက်မှသိပါမလားဆိုတဲ့စိတ်ကလေးကြာဒါကျွန်တော်တို့ပုထုရှင်တွေမှာဝင်တတ်တဲ့သဘောရှိတော့မိမိကိုမိမိအများတန်းခြေတုပ်ပစိုးမွေဆွဲကျိုးကဲ့သို့ဆိုတဲ့စကားနဲ့အတူအဲ့ဒါလေးကိုကိုယ့်ဟာကိုအမြဲတမ်းကျွန်တော်တို့လေ့လာထားပါတယ်။ဒါလေးကိုဓမ္မမိတ်ဆွေတို့တက်ကိုကျွန်တော်အကုန်လုံးရေးထားပြီးသားအခုကျွန်တော်ပြောရတဲ့ slide by slide ကဆာရဲခန်းမှာကျွန်တော်ပေးပါမယ်။Natronan လွတ်မြောက်ရန်နှင့်တင်ယူမှန်ပါပြီဓမ္မတဲ့ဓမ္မဗန္ဒာဂာရိကာဒီစာတင်ဤသုံးချက်နဲ့သင်မယ်ဆိုလို့ရှိရင်အပြီးဓမ္မအမတန်မှအကျိုးရှိပါလေတဲ့။ဒါကြောင့်မလို့ကျွန်တော် Lady Sarah ဖျားကြီးကသူစာတင်တော့ကသူစာတင်သားတွေကပထမကျော်ပထမငယ်ပထမလတ်တွေအောင်သွားတဲ့ခါမှာကိုရင်လေးတွေဥစဉ်တွေကငါတော့ဘယ်ရအောင်လဲဆိုတော့လေဒီဆရာတော်ဖျက်ရခေါ်ပြီးတော့ပြောတယ်မင်းတို့တွေနော်ပရိယတ္တိမှန်ထောင်လို့ရတော့အပေပေါင်းစင်းဖို့သာဖြင့်တဲ့အလကတ်တူနည်းနဲ့အဲ့တော့ကျွန်တော်လူတွေကလည်းဒီလိုပဲငါတော့ဘာဆောင်ဝဲအောင်သွားပြီဘာတွေနဲ့အောင်နဲ့စားရှိဖြင့်အလိုလိုစိတ်ထဲမှာကိုကဖွင့်ဟမပြောတာတော့မှမန်လေးဝင်သွားပြီဆိုရင်မာနဆိုတာဟာအပေလေးပုံကိုဆွဲချနိုင်တဲ့တတ္တိရှိတယ်အမနာကြောက်ရကောင်းတယ်လောဘဒေါသမောဟမာနဒီလေးခုမှာမာနဝင်သွားပြီဆိုရင်လောဘနဲ့ဒေါသမောဟကသောတာပန်တို့သရဂံတို့နဲ့ဖြတ်လို့ရတယ်မာနကျတော့အရာတမဲ့ဖို့နဲ့ကျမှဖြတ်လို့ရတော့မာနတိတ်ကြောက်စရာကောင်းတာအဲ့တော့မာနကကုသိုလ်လုပ်ရင်လည်းမာနဝင်တယ်ကျွန်တော်ဒါနလုပ်ရင်လည်းမာနဝင်တယ်ပညာနဲ့ကျတော့ပို့ပြီးတော့မာနဝင်တတ်တဲ့အတွက်ကြောင့်အဲ့ဒီမာနဝင်သွားပြီဆိုလို့ရှိရင်တန္တရာရှေယုံမကအပေလေးပုံနဲ့ကျမယ်နောက်ဆုံးအရိယဖြစ်တာတော့မှယဟနာဖြစ်မှာအဲ့ဒီမာနာပြတ်တာဒါကြောင့်မလို့ကျွန်တော်ကပရိယတ္တိမံထောင်လို့ရတော့ပယ်ပေါင်ကြမယ်ဆိုတော့လေဒီဆရာတော်ဖျားကြီးကမြတ်စွာဘုရားပြောထားတဲ့အလကတ်တူနည်းကိုပြောသွားတာအဲ့တော့ကျွန်တော်ကဒီဟာလေးကိုတော့အမြဲတမ်းနှလုံးသွင်းဖို့အရေးကြီးပါတယ်အပြီးဒီမှာသင်ယူနည်းမှန်လို့ရှိရင်မမှန်ဘူးဆိုလို့ရှိရင်သင်ယူသူမှလည်းပဲဘာတွေဖြစ်တတ်တယ်သင်ပေးတဲ့လူမှဆိုလည်းဘာဖြစ်တတ်ဆိုတာဒါလေးကိုတော့ကျွန်တော်နည်းနည်းလေးပြောခွင့်ပေးပါတင်ယူတဲ့လူတွေမှာကအဘိဓမ္မာတင်မယ်ဆိုလို့ရှိရင်တရားတွေတိလတွေပညာတွေကတက်လာပါတယ်။ဘာဖြစ်လဲဆိုတော့မြတ်စွာဘုရားတင်ပေးတဲ့တရားတော်တွေကိုတဖြည်းဖြည်းတဖြည်းဖြည်းလေ့လာတဲ့အခါမှာဘုရားပေါ်မှာကြည်ညိုတဲ့စိတ်ကအရင်နဲ့ကိုမတူတော့ဘူး။အရင်တော့အခုကျွန်တော်တို့ဓမ္မမိတ်ဆွေတို့အဘိဓမ္မာမတင်ခင်ကမြတ်စွာဘုရားကိုကြည်ညိုတယ်ဆိုတာကမိယိုးဖလာကြည်ညိုနည်းပဲရှိပါတယ်။
စာရီတင်လိုက်တဲ့အခါကျတော့ဩမြတ်စွာဘုရားဒီလောက်တော့ပြဉ္ဉဏ်နဲ့တဲပြီးတော့ကြီးပါလားကြီးပါလားကြီးပါလားဆိုတော့တိလာတဲ့အခါမှာဖရာကိုကြည်ညိုတဲ့သရတရားကွာခြားသွားတယ်အနှစ်သာရကကွာခြားသွားတဲ့အခါမှာကျွန်တော်တို့ရဲ့ကိုယ်ခန္ဓာမှာအဘိဓမ္မာစာရီကိုသင်ပါများတဲ့အခါကျတော့ဘာဖြစ်လာလဲဆိုရင်ပရိပါဝိတဆိုတော့ထုံမွန်းလာတယ်တဲ့ဥပမာအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဒီစပယ်ပန်းလေးတွေခူးပြီးတော့လက်ကင်မွားတဲ့အချက်ထုတ်ထားနောက်တစ်ခါစပယ်ပန်းနဲ့ခုတို့ထုတ်ထားရင်ကြာလာတဲ့အခါကျတော့ဒီလက်ကင်မွားလေးမှာစပယ်ပန်းတွေဖယ်လိုက်ပြီမယ်လို့သူကစပယ်နံလေးကတင်းကြံခဲ့ဒါထုံးစံပဲကျွန်တော်တို့ငပြောရဲ့ကလေးတွေမှာပဲဗားထည့်ထားတစ်ခုခုထည့်အမတန်မှုကြိုင်တဲ့ပန်းလေးကိုထည့်ထားညာမှုပန်းလေးထည့်ထားနှစ်ခါသုံးခါထည့်ပြီးလို့ရှိရင်အဲ့ဒီငပြောပဲကလေးကိုသွားနှမ်းကြည့်ငပြောနှမ်းရှိတယ်လို့ညာမှုပန်းအနှံ့ကြံနေခဲ့တယ်အပြီးတမောင်တင်တဲ့ခါမှာကိုရရှိလာတဲ့တရားတရားတွေကမိမိရဲ့ကိုယ်မှာအမှုအနှံ့ကိုကြံခဲ့တယ်လို့ဆိုပရိပါဝိတဆိုတော့ထုံမွန်လာတယ်အဲ့တော့တရားတရားကလို့လို့ထုံမွန်လာပဲတဲ့တီလာကလည်းလို့လို့ထုံမွန်လာတယ်ဘာဖြစ်လို့ဆိုအဘိဓမ္မာတွေသင်တဲ့အခါကျတော့နေဘုံနေနီးကတိသွားပြီလေလောဘဒေါသမောဟဘယ်လိုနည်းအောင်နေရမယ်ဆိုတော့ကျွန်တော်ကတိလာတဲ့အခါကျတော့တီလာတွေကလည်းအလိုလိုထိမ့်ပြီးသားဖြစ်သွားငါးပါးတီလာကိုထိမ့်တာကလည်းထိမ့်တာပဲဒါပေမဲ့လို့ကကျွန်တော်အဘိဓမ္မာကြောင့်ရရှိလာတဲ့တီလာကလည်းပို့ပြီးတော့ကအနှစ်သာရရှိတဲ့အတွက်ကြောင့်မလို့တိလာရင်းနဲ့လေထုံမွန်လာပါတယ်တဲ့အပြီးတမတင်တဲ့ပုံကိုယ်ပညာကြတော့လည်းပဲမြတ်စွာဘုရားနှုတ်ကပတ်တော်ကထွက်လာတဲ့စကားလုံးလေးတွေကိုကိုကအတူဖိုးပြီးတော့နှလုံးသားထဲမှာကြံရစ်နေအောင်ကျွန်တော်တို့ကဟိုလေ့လာမှတ်သားတဲ့အတွက်ကြောင့်မို့လို့လည်းပညာပရိဘာဝိကဆိုတာဖြစ်လာပါတယ်တဲ့အဲ့တော့မိမိကိုယ်မှာအဲ့ဒီသရာတိလပညာပရိဘာဝိကတွေဖြစ်လာအောင်ငါစာရီကိုတင်တယ်လို့အတိတ်ပဲယူဆပြီးတော့ပြောမယ်ဆိုလို့ရှိရင်လည်းသိကောင်းပါတယ်တဲ့တခါတင်ယူတဲ့အချိန်မှာခုနကပြောခဲ့တဲ့ကျွန်တော်တို့အလကတူနီးတို့အဲ့လိုဟာမျိုးတော့ကျွန်တော်တို့မရှိအောင်အကြီးကကျွန်တော်နှလုံးသွင်းရပါမယ်အဲ့တော့တင်ပေးတဲ့လူကလည်းပဲမတင်တိုင်းအမတန်အန္တရာယ်များပါတယ်အဲ့ဒါလေးကိုဘယ်စာအုပ်မှာမှတော့မရေးထားပါဘူးဒါနဲ့ကျွန်တော်ကအဲ့ဒါလေးကိုတော့နည်းနည်းလေးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဆရာအနှံ့မှာကျွန်တော်ဆရာတွေရှိကြပါတယ်လောကီဆရာတွေရှိတယ်လောကုတ္တရာရှိတယ်လောကီဆရာတော့ကျွန်တော်အကြောင်းမဟုတ်ဘူးလောကုတ္တရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးတဲ့အခါကြလို့ရှိတယ်။များသောအားဖြင့်လူတွေကဘယ်လိုဖြစ်ကြလဲဆိုရင်ဒီလူတွေကကျွန်တော်သင်တန်းပေးထားတဲ့လူတွေလေ။အကွယ်ရမယ်လို့ပြောတယ်။ဒါကျွန်တော်တပည့်တွေပေါ့။အဲလိုပြောလိုက်တာဟာသူ့မှာမာနအတန်လေးပါသွားတယ်။ဒါကအင်မတန်မှားတယ်။အဲ့တော့စာတင်ပေးတယ်ဆိုပေမဲ့လို့ကစာတင်တယ်လို့မဟုတ်ဘဲနဲ့ဒါကတော့ကျွန်တော်ရဲ့ဓမ္မမစ္စတာပဲလို့ပြောရမယ်။သင်တဲ့လူကလည်းအင်မတန်အရေးကြီးတယ်ဆိုတာလေးကိုကျွန်တော်ကစုလပံဝိထုလေးနဲ့သုတ္တန်ဒေသနာလေးနဲ့ကျွန်တော်ပြောပြချင်လို့ပါဒီဟိုတင်းပြီးသားလူလည်းအများကြီးရှိပါတယ်အကလို့မတိတဲ့ပုံစံတွေလည်းပဲဟိုအချိုးရှိအောင်ဆိုပြီးတော့ဒီစာတင်တဲ့အခါမှာအချိုးသဖြင့်လောကုတ္တရာစာတင်တဲ့အခါမှာအဲ့ဒီလူကလည်းအမတန်တာဝန်ရှိတယ်ဆိုတာလို့ကျွန်တော်ပြောပြချင်လို့ပါဒီစုလပံဝိထုဆိုတာကမြတ်စွာဘုရားရှင်တက်တော်ထင်ရှားရှိတဲ့အချိန်ခါမှာညီကိုနှစ်ယောက်ရှိကြတယ်မဟာပန်နဲ့စုလပံဆိုတာစုလပံအငယ်မဟာပန်ကတော့မြတ်စွာဘုရားရဲ့ဒီကျွန်တော်တို့ဇေတဝန်ကျောင်းတော်မှာယဟန်ဝတ်ပြီးတော့သူကတရားသူရထားတဲ့ပုဂ္ဂိုလ်ညီဖြစ်တဲ့လူကိုတော့စင်းစင်းရဲနေရတဲ့ကျောင်းတော်မင်းလည်းဘုန်းကြီးလေးပါလေဝတ်ပါလားဘုရားသာသနာတော်နဲ့ကြုံကြိုက်နေတဲ့အခါမှာဒါအမှန်တမ်းမှခရင်တဲ့အလို့မင်းဝင်ဖို့ကောင်းတယ်ဆိုတော့အကိုကြီးရဲ့စကားကိုညီလို့တဲ့သူကနားထောင်ပြီးတော့ယဟန်လာဝတ်ယဟန်လာဝတ်တော့အကိုကြီးကညီလေးကိုဂါထာလေးတေးသေးလေးတပုတ်ပေးလိုက်တယ်မင်းအဲ့ဒါလေးကိုအရင်ချက်မင်းအစားလက်သိပြီးတော့မင်းမဖြစ်ခဲ့ဘူးအဲ့တော့ဒါလေးကိုချက်ပြီးတော့မှမင်းကကမ္မဋ္ဌာန်းတရားပေးမယ်တဲ့အကိုကြီးကပြောလိုက်တဲ့အခါညီလေးကချက်တာစုလပန်အဲ့ဒီဂါထာတူတူလေးကိုဝါတွင်း၃လပတ်လုံးချက်လိုက်တာချက်လိုက်မေးလိုက်ချက်လိုက်မေးလိုက်နဲ့၃လကြာတော့အကိုကြီးလုပ်တဲ့လူကမေးတဲ့အခါမမရဘူးမရတော့အကိုကြီးကဗာပြောလဲဆိုတော့ငါညီတဲ့မင်းကသာသနာနဲ့တော့တန်တဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့မင်းဒီဟာလေးကိုမှမချက်နိုင်ဘူးဆိုလို့ရှိရင်ဟိုအာဂုံဆောင်နေတဲ့ပုံစံနဲ့မင်းရှင်လိုက်ရင်တဲ့မင်းလက်ဆက်ဆရာကောင်းတယ်တဲ့သာသနာအတွက်လည်းအကျိုးမရှိဘူးမင်းလည်းအကျိုးမရှိဘူးအဲ့တော့အိမ်ပြန်ပြီးတော့လဲထုံတော့ဆိုပြီးတော့အကိုကြီးကပြောလိုက်တဲ့အခါမှာညီဖြစ်တဲ့သူကခါရဲချုံးဝဲချပြီးတော့တိတ်တိတ်ငိုတာပေါ့အကိုကြီးကတော့ငါ့ကိုနှင်ထုတ်လိုက်ပြီငါဟာသာသနာနဲ့မတန်တဲ့အဆင့်တော်ရောက်နေပါလားဖခင်နဲ့လည်းပွင့်တဲ့အချိန်မှာဒီလိုဖြစ်တယ်ဆိုတော့သူ့ကိုယ်သူအမတန်ဝမ်းနေတဲ့အခါကြတော့သူကအကိုကြီးစကားကိုလည်းနားထောင်ရမယ်ဟုတ်လဲဟုတ်တယ်သူ့ရဲ့တဲ့ရင်တော့ဘောယဟန်ညာလည်းစကြတယ်လေအေးစုလပန်းမင်းရပြီလားတကြောင်ရပြီလားနှစ်ကြောင်ရပြီလားအဲ့လိုနေတိုင်းစနေတော့သူခင်ဗျာတော်တော်လေးကိုဟိုပေါ့လေဘူလီလုတ်တဲ့သဘောလို့ပေါ့အဲ့လိုခံနေရတော့သူကလည်းရှက်လာတော့ဂျန်နဲ့တနေ့မှသူဆုံးဖြတ်လိုက်ငါသွားတော့မယ်
တော့သူကဘယ်လိုစဉ်းစားလဲဆိုတော့မြတ်စွာဘုရားတို့ကလည်းပဲမြတ်စွာဘုရားရဲ့ daily schedule နဲ့ကြုံကြိုက်လို့ပြောကျွန်တော်မြတ်စွာဘုရားကလူပုဂ္ဂိုလ်တွေကိုနေ့တိုင်းတရားဟောတဲ့အခါမှာညနေစောင်းကနေစပြီးတရားဟောလိုက်ည10နာရီလောက်ထိ啊ကျွန်တော်တို့ဟိုဆရာမြတ်စွာဘုရားကအဲ့ဒီအချိန်မှာလူတွေကိုကျွန်တော်တရားဟောတယ်ပေါ့လေအဲ့နတ်ပြမာတွေကတော့ည10နာရီကနေပေါ့နှစ်ချက်ထိုးကြမှာနတ်ပြမာတွေကလာပြီးတော့မြတ်စွာဘုရားကိုသူတို့မေးချင်တာတွေမေးကြအဲ့တော့မြတ်စွာဘုရားနှစ်ချက်ထိုးထိ啊အားရတယ်မရှိနှစ်ချက်ထိုးကနေ3နာရီကမြတ်စွာဘုရားတနေ့ကုန်ထိုင်ပြီးတော့တရားဟောတဲ့အတွက်ကြောင့်ဘုရားတို့မြည်တရားအားတရားဟောပြီဆိုရင်အေရိယာပုဂ္ဂိုလ်ဘယ်တော့မှမပြင်းတော့ကျွန်တော်တို့လူပုဂ္ဂိုလ်ကတော့နိုင်ွယ်တော့ထိုင်ပြီးဟိုလက်ဒီလက်လက်ဆွာဘုရားတို့မြည်ဒီလိုမရှိဘူးအဲ့တော့တနေ့ကုန်ထိုင်နေရတဲ့အခါကျတော့နှစ်ချက်ထိုးရတဲ့3နိုင်တနိုင်ကြီးဒီမြတ်စွာဘုရားဇင်းညာလျှောက်ရတယ်ဇင်းညာလျှောက်ပြီးတော့3နိုင်နဲ့4နိုင်မှာတနိုင်ပဲမြတ်စွာဘုရားချိန်တာတနေ့ပုံကတနိုင်ပဲချိန်တာကျွန်တော်တို့မှာ၈နိုင်မအေးရရင်ခါမကြည့်တော့ဘူးမိမအိုးဆူလိုက်ဟိုသူ့ဆူလိုက်တဲ့ခါတဲ့ကျွန်တော်တို့မှာဖြစ်နေတာဟိုမှာတနိုင်ပဲမြတ်စွာဘုရားချိန်တာနော်45ဝါပတ်လုံးဒီလိုပဲနေလာခဲ့တာမြတ်စွာဘုရား daily schedule ကိုကြည့်လိုက်တဲ့နဲ့တော်တော်ကြည်ညိုမှုကောင်းတယ်အဲ့တော့တနင်္ဂနွေ3နိုင်နဲ့4နိုင်မြတ်စွာဘုရားကချိန်တယ်4နိုင်နဲ့5နိုင်မြတ်စွာဘုရားထပြီးတော့လောကဓာတ်ကြီးတစ်ခုလုံးကိုတာမီညဏ်ညာနဲ့ဖြန့်ချပြီးတော့ဘယ်ပုဂ္ဂိုလ်တော့ဒီနေ့တရားကြားနိုင်မလဲဆိုစဉ်းစားပြီးတော့အဲ့ဒီပုဂ္ဂိုလ်ရှိရဘူးတွားရတယ်ဒါမြတ်စွာဘုရား daily schedule ဆိုတော့စုလပန်းသိတယ်မြတ်စွာဘုရား3နိုင်နဲ့4နိုင်ချိန်မှာချိန်တယ်ဆိုတော့ငါကြောင်းကထွက်သွားလို့ရှိရင်မြတ်စွာဘုရားမသိအောင်ဒိတ်ဒိတ်လေးထွက်သွားမှဖြစ်မယ်လို့ဆိုငါလက်ချက်တယ်မြတ်စွာဘုရားကလည်းအားနာတယ်ပေါ့အဲ့တော့ तू ထွက်မယ်နေကြတော့ तू က3နိုင်နဲ့4နိုင်မှာ3ခေါက်တောင်နားထောင်ပြီးတော့ तू ကထွက်တာဟိုက foggy တွေကြားမှောင်မဲတယ် तू ကအဲ့မှာတုံတုံတုံနဲ့ဈေးတဝန်းကြောင်းတော်ရဲ့အပေါက်ကနေ तू ထွက်သွားတော့မှအင်းကိုသွားတဲ့အခါမှာလာလာမြတ်စွာဘုရားကဈေးတဝန်းကြောင်းတော်ရဲ့တကားပေါက်မှာကန့်လန့်ဖြတ်ပြီးဈေးညာလျှောက်တယ်ဟာမြတ်စွာဘုရားအရင်တုန်းကတော့3နိုင်4နိုင်ကျင်းနေကြငါပြန်မြင့်နေကြမှာမြတ်စွာဘယ်လိုဖြစ်တယ်လဲဆိုမြတ်စွာဘုရားသိတယ်လေဒါကြောင့်တက်တက်မြတ်စွာဘုရားချိန်အောင်ချိန်တော့တော့သူ့ကိုစောင့်နေတယ်ဒါမှမစောင့်နေတော့ညာလည်းပဲဘုရားတို့မြည်သည်အလာဘတလာဘစပြန်စိလွပန်တဲ့အထုပ်တွေပို့တယ်နင်ပဲသွားမလို့လေတဲ့ဆိုတော့အဲ့တော့မှသူကမြတ်စွာဘုရားကိုကပြည့်ဖက်ပြီးတော့ကျွန်တော်တို့ချီပမိုးနှခုနဲ့တိုက်ပြီးတော့ပြောပြီးတော့အကျိုးကြောင့်ပြောပြတဲ့အခါကျတော့မြတ်စွာဘုရားဟုတ်နာဘုရားတက်တော့ထင်ရှားရှိနေတဲ့အခါမှာသာမတက်လို့တရားမရဘူးဆိုတာလည်းမဖြစ်နိုင်သေးပါဘူး။ဒါလည်းလူကြားလို့မကောင်းပါဘူးပေါ့လူဘိန်းစကားနဲ့အဲ့တော့ငါနဲ့လိုက်ခဲ့ပါအောင်ဆိုတော့မြတ်စွာဘုရားသူ့ကိုအမ်မီနန်ကြီးမားတဲ့မေတ္တာကရုဏာနဲ့လက်ကလေးကိုဆွဲပြီးတော့ကျွန်တော်တို့မဟာကံသူ့ဒီဒီမြတ်စွာဘုရားနဲ့ကျွန်တော်ကြောင်းတိုက်ကိုခေါ်သွားတယ်။ခေါ်သွားပြီးတော့မြတ်စွာဘုရားသူ့ကိုဘာလုပ်လဲဆိုတော့ပိတ်ဖြူစာလေးစပ်ပြီးအဲ့ဒါလေးကိုတေချာပို့တဲ့ပါဠိလိုတော့ပြောတယ်ဒါတော့ကျွန်တော်လည်းမေ့သွားပါပြီ။အဲ့တော့ဒါလေးကိုပုတ်ပြီးတော့အဲ့ဒါလေးကိုမင်းအာယုဆားရပြီးတော့ဒါလေးကိုအဖြူလေးကိုပိတ်ဆက်လေးကိုပုတ်ရင်ပုတ်တယ်ပုတ်တယ်ပစ္စရာလေးကိုမချိနေတဲ့ငါတို့ဒီဆရာစီဝကကစွန်းစားပင်ထားလို့ငါတို့သွားပြီးတော့စွန်းစားသွားမယ်တဲ့အရှင်ပြားတယ်တပြီတော့ဒါပဲလားတဲ့ဆာရီချက်အောင်ဘာမှချက်ရမလို့အဲ့ဒီပိတ်ဖြူလေးကိုဝယ်မင်းအဲ့ဒါတီးပြီးချက်အာယုဆားရပြီးတော့ဒီပိတ်ဖြူလေးကိုမင်းပုတ်နေရင်နဲ့ဘာကြီးဖြစ်တယ်လဲဆိုတော့မင်းကအာယုဆားတယ်ဒါပဲဖရားပြောခဲ့အဲ့တော့မြတ်စွာဘုရားနဲ့တကွာကြံတဲ့ရဟန်းတန်ဃာတွေကဆရာစီဝကအိမ်ကိုစွန်းစားကြွတယ်နေစွန်းကြွတဲ့အခါကျတော့စွန်းကတ်တဲ့အချိန်လေးရောက်တော့ဆရာစီဝကစွန်းကတ်မှဆိုမြတ်စွာဘုရားတပိတ်တော်လက်နဲ့ပုတ်ထားတယ်။ဒါဆိုရင်ဒါမြတ်စွာဘုရားအကြောင်းရှိတယ်ဆိုတော့ဆရာစီဝကမေးတယ်အရှင်ဘုရားဘာများအလိုရှိပါဆို။တောင်းမှရဟန်းတစ်ပါးကြံသေးတယ်တဲ့။ဆရာစီဝကဖိတ်ထားတာတန်ဃာအကုန်ကိုဖိတ်ထားတာတစ်ပါးကြံသေးတယ်ဆိုတော့ဆရာစီဝကတပိတ်ကိုထွက်လိုက်တယ်။တွားတစ်ပါးကြံတယ်တွားခေါ်ကြီးဆိုတော့တပိတ်ကတွားတယ်။ကြောင်းရတဲ့အခါကျတော့တပါးပြလိုက်တယ်ဟိုမှာတန်ခါတရာလောက်ဖြစ်နေဟာမဖြစ်ဘူးဆိုတော့တပည့်ကပြန်လာတယ်ဆရာစီကောင်ကိုရှောက်တယ်အရှင်ဘုရားပြောဆရာကပြောတော့ကျွန်တော်တယောက်တည်းပြောတယ်ဟိုမှာတရာအောင်ဖြစ်နေတယ်ဆိုတော့ဘုရားကိုပြန်ဆောက်တော့ဘုရားကအဲ့လိုဆိုလို့ရှိရင်စုလပန်ဆိုတဲ့ကိုတော်ရှိပါသလားအဲ့ဒီရှိတယ်ဆိုတဲ့ကိုတော်ကိုအဲ့ဒါခေါ်ခဲ့ဆိုတော့ဘာပြန်တယ်ခိုးဆရာစီကတပည့်ကသွားတဲ့အခါကျတော့အရှင်ဘုရားဘွဲ့တော်ဘယ်လိုစုလပန်ကိုတပါးမိတော့လည်းစုလပန်ဆိုတော့ပြန်လာပြန်နေစုလပန်ကြီးကများနေပါလေဗျာအကုန်လုံးတရားလောက်ကစုလပန်ကြီးပဲဖြစ်နေအဲ့တော့မြတ်စွာဘုရားပြောလိုက်တယ်ပထမဆုံးဆတွေ့တဲ့လူစုလပန်ဆိုရင်လက်ကိုဆွဲပြီးခေါ်ခဲ့ပြန်သွားတဲ့ခါကျတော့အဲ့ဒီမှာယဟန်တချို့ကကျောင်းထဲမှာကျွန်တော်တို့တပည့်စီလက်နေတယ်တပည့်စီလက်နေတယ်တချို့ကတော့ကျွန်တော်တို့ရေအိုးတွေဖြစ်နေတယ်အလူမျိုးရှိတဲ့ခါကျတော့အဲ့တော့ဆရာစီကတပည့်ကနေပြီးတော့အရှင်စုလပန်ပြန်มาပါလေငါပဲပေါ့အဲ့ဒါမြတ်စွာဘုရားခေါ်လို့လိုက်ခဲ့ပါမလို့တော့ဘူးဆိုတော့ဟိုကဘာပြောအေးမင်းသွားပါတော့ငါလိုက်ခဲ့ပါငါဂရီပေးပါတယ်ဆိုပြီးတော့ထွက်လိုက်တဲ့အခါမှာအဲ့ဒီတပည့်ကမြတ်စွာဘုရား
ဆရာကြီးကအင်ကိုမရောက်ခင်မှာဆရာကနဆုလပန်ကတကိုးအေဂျီပန်းနဲ့မြတ်စွာဘုရားရှင်မှာဘွားကနေဆိုပေါ်လာပေါ်လာတဲ့အခါကျတော့တန်တဲ့ယဟန်တွေကဟာငါတို့နောက်ပြောင်နေတဲ့ဒီဆုလပန်ဟာအတုံးမကြဘူးဆိုတဲ့ဆုလပန်အခုဒီမှာတစ်ခါတည်းယဟန်တာဖြစ်ပြီးတော့ဘွားကနေပေါ်လာဆိုအံ့ဩသွားကြတယ်မြတ်စွာဘုရားသိတယ်ဘာမှမပြောဘူးအဲ့တော့ဆွနေစားကြတယ်ဆွစားပြီးတဲ့အခါမှာအနုဆွန်းအနုမောရဏတရားကိုမြတ်စွာဘုရားဆုလပန်နဲ့ငါ့ကိုယ်စားကိုတရားဟောလိုက်ပါဆိုတော့ကျန်တဲ့ကိုယ်တော်ရဲ့အမလေးစာမတတ်တဲ့ကိုယ်တော်တရားဟောလို့တော့ဒုက္ခရောက်တော့မှာပေါ့ဘယ်ဟုတ်မလဲခါဆုလပန်တရားဟောလိုက်တာအကုန်လုံးကလက်ဖြားခံယူရတယ်ပြောလိုက်တဲ့ပါဠိပါဒတွေနဲ့အကုန်လုံးဆိုတော့အဲ့ဒါဘာဖြစ်လို့လဲဆိုတော့သူကပဋိတန်မီတာညာ၄ပါးနဲ့အလိုလိုပြည့်သွားတဲ့ယဟန္တာဖြစ်သွားတာဟုတ်ဒါကအပိဓမ္မာသင်တဲ့အခုပုံပုံတွေဟာတစ်ချိန်မှာယဟန္တာဖြစ်ကြမယ်ဆိုရင်အဲ့ဒါလိုပဲအပိဓမ္မာသင်ထားတဲ့အခုဒီနေ့အကျိုးကျေးဇူးလေးဟာယဟန္တာဖြစ်သွားရင်ပဋိတံပိတဉာဏ်၄ပါးကမရဘဲကိုမနေဘူးအဲ့တော့ပဋိတံပိတဉာဏ်၄ပါးဘာလဲဆိုတော့နောက်ပြည့်ဒီကျတော့လာမှာပေါ့လေအဲ့တော့ပြောချင်တာကသုလပန်ဟာဒီလောက်စာချက်တာဘာလို့မှကြက်မရတဲ့ပုဂ္ဂိုလ်ဟာယဟန္တာဖြစ်တာတော့တောင်းတောင်းယဟန္တာမဟုတ်ပဋိတံပိတဉာဏ်၄ပါးစလုံးနဲ့ရတယ်ပဋိတံပိတဉာဏ်၄ပါးဆိုတော့ဘာလဲဆိုတော့ဘာသာစကားတွေအစုံကိုမတင်မဲနဲ့တက်သွားတယ်။ဘာသာစကားတွေအစုံကိုတရားကိုလည်းပဲကြွညံ့ချင်ချင်နဲ့ပြောနိုင်တယ်။အ낵ကိုလည်းနားလည်တယ်။ local language လည်းအကုန်ပြောလို့ရတယ်။ဒါကြောင့်မလို့ကျွန်တော်မြတ်စွာဘုရားကဘုရားဖြစ်ပြီးတဲ့ကတပုဒ်တန်တဲ့ဖလိကဗမာပြရလေဗမာတွေမြတ်စွာဘုရားကိုသွားပြီးတော့ဟိုကစံတော်ပြတဲ့ခါမှာတပုဒ်တန်တဲ့ဖလိကဗမာလို့ပြောတာမြတ်စွာဘုရားကမာကရဘာသာနဲ့ပြောတာ။ဒါပေမဲ့လို့မြတ်စွာဘုရားဖုံးတကောအာနုဘောကြောင့်ပြောနေတဲ့လူကသူပြောတဲ့နားလေတဲ့ language ကိုပြောမြတ်စွာဘုရားအကုန်နားလေမြတ်စွာဘုရားပါဠိလိုပြောရင်လည်းဟိုလူကနားလေတဖရားရဲ့ဂုံတော်တွေပေါ့အဲ့တော့အိန္ဒိယမှာတော့ language အမျိုးတရားကျွန်တော်ရှိတာအဲ့တော့မြတ်စွာဘုရားပုံနဲ့မြစီမဒေသမှာပြောတဲ့ကလားစကားနဲ့ဟိုဘက်ကနေသူရတာမဟုတ်ဘူးဒါပေမဲ့အကုန်လုံးက communicate လုပ်နေတာအဲ့ဒါပဋိသင်္မိတဉာဏ်၄ပါးဆိုအဲ့လိုလေအဲ့တော့ကျွန်တော်ကပါဠိတွေသင်ကြတော့မလို့တော့လို့တတ်ပါအဲ့တော့ပြောနေတဲ့အသေးပဲကဆုလပန်အကြောင်းကိုပြောနေတာဒီတော့ပဋိသင်္မိတဉာဏ်၄ပါးနဲ့ရလာတဲ့ပုဂ္ဂိုလ်ကဘာဖြစ်လို့စာသင်လို့မရလဲဆိုတော့ဘဝတစ်ခုမှာတဲ့ဆုလပန်ဟာတိတာပါမောက္ခဆရာတော်ဆရာကြီးဖြစ်ခဲ့အရာရှိမင်းသားလာတဲ့မင်းကြီးမင်းသားတွေအကုန်လုံးဘသူပဲဖြစ်သော်စာသင်ပေးတာစာသင်ရလဲသိတော်ပညာလဲတတ်ဒါပေမဲ့သူကနှုတ်ကလေးကကျမ်းတယ်တပည့်တွေကဉာဏ်ထုံတဲ့တပည့်ရှိလို့ရှိရင်မင်းတို့ကောင်တွေစာသင်မနေနဲ့အလကားကောင်တွေငါလဲနာမည်ပြည့်တယ်မင်းလဲနာမည်ပြန်သွားအလကားမင်းတို့အဲ့ဒီပြောလာတဲ့ဝစီဘေတာလေးကြောင့်ဒီဘဝမှာစာချက်လို့မြင်အောင်ဖြစ်ပြောချင်တဲ့တဲ့ဗျာအပိဓမ္မာသင်ပေးတယ်ဆိုပြီးတော့ကိုယ့်ကိုယ်အထင်ကြီးပြီးတော့ငါအပိဓမ္မာဆရာဆိုပြီးတော့ကျမ်းတန်းတဲ့စကားလုံးပြောမယ်ဆိုရင်အဲ့ဒါလိုတာဝန်ရှိတဲ့ကြောင့်ဓမ္မမစ္စရိုဘာလို့ကျွန်တော်ပြောတဲ့အခါကြိုက်တယ်ကျွန်တော်ကအကယ်လို့များစကားတွေပါလေပြောတဲ့စကားလုံးရွေးချယ်မှုပါကျမ်းတန်းသွားတယ်ဆိုရင်ကျွန်တော်ပြုပြင်ပေးပါအမတန်အရေးကြီးတယ်ဒီဟာကျွန်တော်ကဘလောက်ပဲကိုယ့်ကိုယ်စိတ်ထိမ့်ပေမဲ့လို့တစ်ခါတလေကြိုက်ရင်လူဆိုရမျိုးကအမားပါတတ်တယ်လေအဲ့တော့အဲ့လိုအမားပါသွားတဲ့ခါကျလို့ရှိရင်တောင်းဝင်ရအမတန်ကြည့်ပါလေအဲ့အဲ့ဒါကြောင့်ကျွန်တော်ကပြောချင်တာကအပြီးဒီမှာတင်တယ်တင်ပေးတဲ့လူရောတင်ယူတဲ့လူမှာနှစ်ယောက်နှစ်ဦးစလုံးမှာအမတန်တောင်းဝင်ကြည့်ရဲဆိုတာလေးကိုကျွန်တော်ပြောချင်လို့ပါအဲ့တော့ကျွန်တော်ကအခု contract ကမလို့ဘူးပေါ့လေဒါမှမဟုတ်ဂတိခံဝင်ကြတော့ကျွန်တော်ကထားရမယ်ဘာပဲလဲဆိုတော့သင်ပေးနဲ့သင်ယူဆိုတော့ဟိုတနေ့ကနှစ်ဆန်းတည်းနဲ့ကျွန်တော်စူပေါင်းဆက်ကပဲကျွန်တော်လာတော့ကျွန်တော်တို့ဒေါက်တင်နေဝင်ကကျွန်တော်ကိုပြောတယ်ကိုသန်းထုတ်ရဲ့အမဝင်းတို့တော့စာမေးဖို့တော့မကြမ်းနဲ့တော့အဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မမေးပါဘူးပြီးတော့သူကအဲ့လိုနေမဟုတ်သေးဘူးကျမတို့တော့အိမ်ရောက်ရင်စာရီကျက်မယ်ဆိုတော့ pressure လည်းမပေးနဲ့တော့ဘာလို့မပေးပါဘူးဆိုတော့ကျွန်တော်ဝင်ခံခဲ့ရတယ်အဲ့တော့ကျွန်တော်ဝင်ခံပြီဆိုတော့ဂတိကိုကျွန်တော်တီအောင်လုပ်ရတော့မလေအဲ့တော့ဘီဒီမှာလာတဲ့တော့ all in မော်ပါဘူးဆူလည်းမဆူပါဘူးတော့ဟိုမှာကျွန်တော်ပေးတဲ့ဂရီတိုင်းကိုလည်းကြည့်ရမယ်ကျွန်တော်အဲ့လိုလုပ်ပါမယ်အဲ့တော့တင်ပေးတဲ့လူကလည်းပဲအဲ့ဒီဂရီတော့ကျွန်တော်ထားပါမယ်အဲ့တော့အကယ်လူများကျွန်တော်ပြောတဲ့ဇာတ်ရည်နည်းနည်းချမ်းသာသွားတဲ့ဖြင့်ကျွန်တော်ပြုပြင်ပေးပါအဲ့တင်ယူတဲ့လူတွေအနေနဲ့လည်းပဲအဲ့ဒါလေးလည်းကျွန်တော်ပြောချင်လို့ပါဂရီခံဝင်ကျဲဆိုတာကျွန်တော်ကဟိုတတော်တာနည်းနည်းကြားမိတယ်ဟိုဒီထက်မှရှိတဲ့ဟိုဓမ္မမိတ်ဆွေတွေပါပဲအမလေးဆရာတန်းတို့ရဲ့သူခင်ဗျာမင်း69လေလောက်ကနေအဝေးကနေလာရှာတယ်သူခင်ဗျားလည်းစာရီဖတ်နေရတယ်စာရီငါတို့လာပြီးတော့သူ့ရဲ့ဓာတ်စီဘိုးတွေဘာလို့ငါတို့မှတာဝန်ရှိတယ်တို့တွေသူ့ရောနည်းနည်းကူညီမှပဲဆိုတော့ကျွန်တော်အတန်လေးလည်းကျွန်တော်ပြန်ချပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ပြောပြရစီအခုကျွန်တော်တို့ဒီဓမ္မတင်နန်းပေးတယ်ဆိုတာကမေတ္တာတဟကတိနာစေတသာဆိုတာမေတ္တာစိတ်နဲ့ရှင်တဲ့စိတ်ကလေးနဲ့ကျွန်တော်ပေးတာပါ
ဟိုဘောကျွန်တော်ဓမ္မဒါနပေါ့လေဒါဓမ္မဒေသနာပေါ့သင်္นานတဲ့လူဓမ္မသာဝနာပေါ့အဲ့တော့မေတ္တာစိတ်နဲ့ပေးတဲ့လူကိုမေတ္တာစိတ်နဲ့ပဲပြန်ရတာအကျိုးရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှလည်းပဲဒီဟိုဒီလောကုတ္တရာစာပေသင်တဲ့အခါမှာအဲ့ဒါလေးတွေအရေးကြီးတယ်ခင်ဗျာဘာလို့ဆိုတော့ကိုကတော့ကျွန်တော်တို့ဗမာလူမျိုးတွေကအမတမ်းမရေရော့တတ်တဲ့ generosity ရှိတဲ့ပုံကိုယ်တွေဆိုတော့အာတိတတ်တယ်လေသူတို့အော်ငါတို့လူတွေသင်ပေးချရဲအဲသူဟိုဟလာတနေ့တခါပြီးလို့ရှင်တော့တို့ဒါလေးတော့လက်ဆောင်ပေးပြီးတော့သူကဘယ်နည်းဖြစ်အဲ့ဒါမျိုးတွေတော့ကျွန်တော်လည်းလက်မခံပါဘူးအဲ့ဒါလေးလည်းမလုပ်ပါနဲ့လို့ကျွန်တော်တောင်းဟိုဓမ္မပိတ်ဆွေရတဲ့ကျွန်တော်အဲ့ဒါလေးတော့ခတိတောင်းပါရစေဘာလို့ဆိုတော့မေတ္တာနဲ့ရှင်တဲ့ပုံကိုယ်ကိုမေတ္တာနဲ့ပဲပြန်ပြီးတော့တုံ့ပြန်တာကောင်းပါတယ်အလွန်ဆုံးကျေးဇူးတင်ပါတယ်ဆိုလို့ရှင်ဓမ္မပိတ်ဆွေတို့အိမ်မှာမနေ့ညနေကျွန်တော်တို့ဖျားရှိခွေးတဲ့ခါမှာစီမီရန်နေကတ်လုပ်ပြတဲ့ခါမှာ30တပုံသားတွေကိုကျွန်တော်တို့မေတ္တာပို့အမျှဝေတဲ့အလေးထားလေးရှိတော့အကယ်လို့ဂျေဇုတင်တယ်ဆိုရင်ကျွန်တော်ကိုအဲ့ဒီအချိန်ကလေးမှာမေတ္တာပို့အမျှဝေတာလောက်ဖြစ်ဆိုရင်လုံးလောက်ပါပြီအဲ့တော့မေတ္တာပို့ရဲဆိုတာတော့တချို့တားလည်းပဲဒီလိုခြုံပြီးတော့ပို့တဲ့ဆိုတာလည်း by name နဲ့ပေါ့လေမေတ္တာပို့ကြတာရှိတယ်အဲ့တော့တခုပဲကျွန်တော်ကတောင်းပန်ချင်တာအကယ်လို့မြ by name နဲ့များကျွန်တော်ကိုမေတ္တာပို့တယ်ဆိုရင်လည်းဘာမှအထွေထူးမပို့ပါနဲ့ချမ်းသာပါစေချမ်းသာပါစေစိတ်ချမ်းသာပါစေကိုယ်ချမ်းသာပါစေတရားထူးကြပါစေသုံးခုလေးလောက်ပဲကျွန်တော်ကိုမေတ္တာပို့လို့ရှင်ရှင်းရပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ကလုံလောက်ပါပြီအဲတခုတော့ရှိတယ်ဟိုကျွန်တော်တို့ဟိုမေတ္တာပို့ရဲဆိုတော့လေဟိုဖះရှုခွေတဲ့အခါကျလို့ကျွန်တော်တခါကျဖះရရှုခိုးနေစိတ်တရားဟိုရောက်တရားဆိုတော့ကျွန်တော်ကို by name နဲ့များကလို့မေတ္တာပို့ရင်တခုလေးတော့တတိထားနော်အဲ့ဒါလေးကကျွန်တော်မေတ္တာရက်ခင်ကျင်တာချမ်းမဟုတ်ဘူးဘာလို့လဲဆိုတော့ဘိုင်းနေမ်နဲ့ရောမြစ်တာရောပို့ပါရဲ့ပို့ရင်လည်းမျက်စိလေးမေ့ပြီးတော့တခါပြီးတော့အော်ဆိုဆရာကိုတန်းထွန်းဝေကုသိုလ်တွေကိုအမျှပေးပေးပါတယ်ရောက်လျာဘောမှာအမျှယူတယ်အဲ့ဒါဆိုရင်ကျွန်တော်ကတော့လုံးဝဟိုစိတ်ကတခါတလေကြရင်မကြည့်ရပါဘူးကျွန်တော်သိပါရဲ့တို့ရတယ်တခါလေးကြလို့ရှိရင်အော်ရောက်လျာဘောမှာအမျှယူလာဆိုရင်တော့ကိစ္စပြီးသွားပြီအဲ့လိုဖြစ်မှဆိုလို့ဘိုင်းနေမ်နဲ့ဟိုအမျှဟိုကုသိုလ်အမျှဝေမယ်ဆိုရင်လည်းတတိလေးတော့တစ်ချက်လေးတော့ဖားပြီစကလုံးရွေးချယ်မှုလေးမှားသွားရင်ကျွန်တော်မှတော်တော်ဒုက္ခရောက်ပါမယ်အဲ့ဒါလေးပါပဲတခြားမဟုတ်ပါဘူးဒါလေးကိုကျွန်တော်ကဥစ္စာပြောချင်လို့ပါအပြီးတော့မှတင်ယူတဲ့အကျိုးကျေးဇူးလေးနေစာအုပ်ထဲမှာတော့3-4ခုပဲကျွန်တော်အများကြီးထည့်ထားတယ်နံပါတ်1ကတော့လင်းတို့သား900တဲ့အဲ့ဒါလေးလည်းနည်းနည်းလေးကျွန်တော်သိဖို့ကောင်းတယ်အပြီးတော့မှတင်တဲ့အခါမှာကျွန်တော်စာအုပ်ဒီမှာအဲ့ကနေစတာပါလင်းတို့သား900ဆိုတာကပ္ပဘုရားရှင်လက်ထက်မှာယဟန်နှစ်ပါးကသူတို့ကအာဂုံဆောင်တဲ့ယဟန်နေလေအဲသူတို့ကဂူထဲမှာသွားပြီးတော့ကဇွန်ခံပြီးလို့ရှိရင်နေကင်းကြတရားအားထုတ်ပြီးလို့ရှိရင်သူတို့တင်ယူထားတဲ့ပရိယတ္တိတူကိုသူတို့ကပြန်ပြီးတော့လက်ချင်တဲ့အာဂုံဆောင်တဲ့အခါမှာသူတို့နေတဲ့ဂူထဲမှာအယဟန်နှစ်ပါးရဲ့ဂူထဲမှာလင်းတို့တွေရှိကြတယ်လင်းတို့တွေကညဘက်ဆိုလို့ရှိရင်အဲဒီမှာသူတွေ့ညဘက်ကအစာထွက်တဲ့နေကင်းကြရင်သူတို့ကပြန်ပြီးတော့အလင်းအောင်ကြောက်တော့ဂူထဲမှာနေတဲ့အခါမှာဆရာတော်တွေကဆရာတော်နှစ်ပါးကသူတို့တည်တဲ့ဗိဓမာတွေဟဲ့လားတခြားပရိယတ်တိစာပေတွေကိုအာဂုံဆောင်တဲ့ခံပါလင်းတို့လေးတာနားထောင်နေတယ်နေကင်းပဲကြတော့သူကဘဲမှလည်းမပြန်တော့သူတို့မှ they are forced to hear body ဘာတွေဘာတွေဒါပေမဲ့ဆရာတော်တွေကအတန်နေအတန်ဓာတ်နဲ့ပြောနေတာကိုနားလည်လို့တော့မဟုတ်ဘူးအတန်လေးတွေကိုကြည်နူးပြီးတော့အဲ့လိုနေလိုက်တဲ့ခံပါလင်းတို့သား900ဟာတေဝါတဲ့အခါကျတော့နတ်ပြည်မှာနတ်သားသွားဖြစ်တယ်နတ်သားသွားဖြစ်တော့အဲ့ဒီသူတို့ဖြစ်တဲ့ဒီအပိဓမ္မာပြောတဲ့အတန်လေးကိုကြားယုံတော့ခင်းနဲ့ဒီအကျိုးကျေးဇူးကနတ်သားသွားဖြစ်တယ်ဆိုတော့အဲ့ဒီနတ်ပြည်ကနေပဲစုတည်လာတဲ့အခါမှာကျွန်တော်တို့ဂေါတမဘုရားရှင်လက်ထံမှာသူတို့ကတငယ်ချင်း900ဖြစ်တယ်တငယ်ချင်းတွေပဲအကုန်လုံးအဲ့တော့ဒီတငယ်ချင်း900ကကျွန်တော်တို့မြတ်စွာဘုရားရဲ့သာသနာတော်ကိုလာပြီးတော့ယဟန်ဝိလိတဲ့အခါမှာရှင်သာရိပုတ္တရာတပည့်တွေဖြစ်လာကြတယ်ရှင်သာရိပုတ္တရာတပည့်တွေဖြစ်နေတဲ့အခါကျတော့မြတ်စွာဘုရားတာရိသာမှာအပိဓမ္မာတရားတွေဟောပြီးတော့တာရိသာမှာတော့အကျယ်ဟောတယ်လူပြည်မှာကျတော့အကျဉ်းဆုံးဟောပြီးတော့ရှင်သာရိပုတ္တရာကိုပြောလိုက်တဲ့ခေါင်းစဉ်လေးပဲပြောလိုက်တာမာတိကာလေးတို့ငါတော့ဒီကနေ့ပြောဒါတွေဟောခဲ့တယ်ဆိုရင်ရှင်သာရိပုတ္တရာအကျယ်ချဲ့ပြီးတော့ပြောတယ်ရှင်သာရိပုတ္တရာအကျယ်ချဲ့ပြီးတော့ပြောတဲ့အခါမှာပထမဆုံးနာရတာကလင်းတို့သား900ကစနာလိုက်ရတယ်ဟိုးပြီးခဲ့တဲ့ကပ္ပဘုရားရှင်တဲ့ထက်ကအပိဓမ္မာအတန်လေးကိုကြားလာခဲ့တဲ့အကျိုးကျေးဇူးကြောင့်ဒီဘဝမှာပထမအုပ်စုမြတ်စွာဘုရားရဲ့ပြီးတော့မှတရားတော်တွေမချင်းမချေဟာကိုလင်းတို့သား900နာပြီးတဲ့အခါမှာအကုန်လုံးကယဟန္တာဖြစ်သွားတယ်။အဲဒီတော့စဉ်းစားဖို့က
လင်းတို့သားတွေတရိစ္ဆာန်တွေတော့မှအဘိဓမ္မာအတန်ကိုကြားပြီးတော့ယဟန္တာဖြစ်ရင်ကျွန်တော်တို့လိုအတ္တိတရားရှိတဲ့ဓမ္မမိတ်ဆွေတွေအဘိဓမ္မာသင်မယ်ဆိုရင်နည်းတဲ့အကျိုးမဟုတ်ဘူးပေါ့ဒါလို့ကျွန်တော်ပြောချင်လို့ပါအဲ့တော့လင်းတို့သား900ဖြစ်တယ်ဖြစ်တာတော့မှသူကခုနတောင်းတောင်းယဟန္တာမဟုတ်ဘူးပဋိတမိတာညာ၄ပါးနဲ့ဘာသာစကားတွေအလိုလိုတတ်သွားတယ်ပါဠိတွေအလိုလိုတတ်သွားတယ်ပါဠိတွေအလိုလိုရေးတတ်သွားတယ်ဆိုတော့အဲ့ဒီအကျိုးကျေးဇူးရတယ်တဲ့သူကအဘိဓမ္မာသင်မယ်ဆိုရင်သင်တာကသင်ယူချက်မှန်မှန်နော်ဒီဉာဏ်မမှန်ဘူးဆိုတာဘာလဲဆိုတော့စကားဖြတ်ပြောရလို့ရှင်တခါလေးကျွန်တော်ဒီအပြီးမှာတင်းနေတဲ့ခါမှာဆံပွဲကြီးအောင်းရတယ်အရှင်ပြဆူးတွေမပေးသေးဘူးလားဗျာအဲ့ဒါဆိုလို့ရှင်ဒီဉာဏ်ကတကယ်တော့ပြောရင်မှန်တော့ဆူးလိုချင်လို့ဆံပွဲဖြည့်တယ်လို့ဖြစ်သွားတယ်နောက်ပြီးတော့ကိုကဆံပွဲလေးအောင်းပြီဆိုလို့ရှင်တခါလေးဟိုမာတွေထက်ဒီမာတွေထက်အဲ့ဒါတရားလည်းပဲတကယ်တမ်းပြောကြမယ်ဆိုလို့ရှင်ဒါဒီဉာဏ်မမှန်ဘူးလို့ထင်ရတယ်လေအဲ့တော့ဒါလေးတက်သတိထားဖို့ပြောရပါအဲ့တော့ပညာပါရမီလည်းပါသွားတယ်တဲ့အားတော့ဟုတ်တယ်အခုဓမ္မမိတ်ဆွေတို့ကျွန်တော်တို့ကအခုဗုဒ္ဓဘာသာဖြစ်တယ်ဘုရားတရားယူသေးတယ်ကျွန်တော်တို့လာပြီးတဲ့အခါကျတော့တရားတွေအားထုတ်တယ်တခါတည်းကျရင်ကိုထင်သလိုတရားတက်မလာဘူးဆိုရင်ကိုကတန်တရားဝင်လာတယ်ပေါ့ငါဒွိဟိတ်များဖြစ်သလားတိဟိတ်များဖြစ်သလားဒွိဟိတ်နဲ့ပဋိတန်တွေယူလာလို့ကတော့ဒီဘဝမှာအယိုးပဲချစ်ချစ်အရေးပဲခံခံဘယ်တော့မှတရားလို့မရဘူးပါမီတော့ပါသွားတယ်ဒါပေမဲ့လို့ကဘာမှစိတ်ရကြားစရာမရှိဘူးကို့အလုပ်ကကိုလို့ရမှာဘာလို့ရမလဲဆိုတော့ကျွန်တော်တို့ကအဲ့လားပရိယတ်တိပရိပတ်တိကိုမိမိစွမ်းနဲ့တမလုပ်မယ်ဆိုရင်အခုအဘိဓမ္မာတင်လိုက်တဲ့အကျိုးကျေးဇူးကြောင့်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကဒီဘဝကသုတေသွားပြီးတော့လူများပြန်ဖြစ်မယ်ဆိုရင်တိဟိတ်ပုဂ္ဂိုလ်ဖြစ်ကိုဖြစ်ပါတိဟိတ်ပုဂ္ဂိုလ်ဖြစ်တော်မှသာလေတရားသူကရတယ်တရားသူရဖို့ပထမဆုံးအဆင့်ကကျွန်တော်ကတိဟိတ်ပဋိတန်တွေနေတဲ့ပုဂ္ဂိုလ်ဖြစ်ကိုဖြစ်ရဆိုတော့အခုအဘိဓမ္မာတင်လိုက်ပြီဆိုရင်ကျွန်တော်တို့ကတိဟိတ်ပုဂ္ဂိုလ်ကဖြစ်ဖို့ကရာဂိုင်းလုံး95လောက်ကတော်တော်တေချာသွားပြီ။ကျန်တဲ့900ခန့်တော့ကိုကခံယူချက်မမှန်မဲ့သိမယ်ဆိုရင်တော့ဒါမဖြစ်နိုင်ဘူးပေါ့။ဒါကိုကျွန်တော်တို့ပြောတာလေ။နောက်တစ်ခုကဓမ္မစီကြီးတဲ့။အခုနေကျွန်တော်တို့ဇာတော်ဥဇဏကနဲ့ဥလောကန္တတာကဲဒကာဒကမတို့ဟေးချုပ်တော့ဇေဒီတယ်မယ်ဗျာ။ခင်ဗျားတို့ဖရာတကာဖြစ်ချင်းကဲတန်းနေနေများထူကြပါဆိုအမလေးထူလိုက်မယ်လို့လည်းပြောပါဆိုကျွန်တော်ကဖရာတကာအကြောင်းတကာအခေါ်ခံချင်တာကိုအဘိဓမ္မာသင်တဲ့အခါကျဘုရားတကအကြောင်းတကပတ်စံမကုန်ဘဲနဲ့ဘုရားတကအကြောင်းတကဖြစ်သွားတယ်။ဇေဒီဆိုတာ၄မျိုးရှိတယ်။ဓမ္မဇေဒီ၊ဓာတုဇေဒီ၊ပိဘောကဇေဒီ၊ဩဒိတဇေဒီ။အခုကကျွန်တော်ကဓမ္မဇေဒီကိုကျွန်တော်ကစောင့်နေတာ။မြတ်စွာဘုရားပြောခဲ့တဲ့တရားစကားတွေကိုလေ့လာသိမယ်ဆိုတာမိမိကိုယ်မှာဓမ္မတရားတွေနဲ့ပြိဘာဝိကဖုံဖုံးနေအောင်လုပ်တာလေ။အခုကကျွန်တော်ပြောခဲ့ပြီဆိုတော့အဲ့တော့အလိုလိုကိုဓမ္မစီတည်နေတဲ့ဖရားတကဖြစ်သွားတယ်။အဲ့ဒါကိုဘယ်သူမှမသိကြဘူး။ဒါကြောင့်မလို့အဘိဓမ္မာတင်နေဆိုတော့ပေါ့ပေါ့ဆဆာလေးတော့မတင်နဲ့။ခုနအမဝင်းပြောသလိုစာရီမချက်ချင်းဘူးဆိုတော့ဟုတ်တယ်။နည်းနည်းလေးတော့ချက်ပါ။အဲ့တော့ကျွန်တော်အဲ့လိုပြန်ပြီးတော့မြစ်တာရေးခဲ့။ဒီလိုလုံမတာလင်းမိမိဒီဓမ္မစီဖရားတကဖြစ်သွားတယ်။ပက်ဆံမကုန်မင်းနဲ့ဖြစ်တဲ့ဖရားတကနော်။ဖရားတကမှာအမတန်အရေးကြီးပါတယ်ဓမ္မစီ။နောက်တစ်ခုကကျွန်တော်တို့ကအခုဘယ်အခါနာပဲဖြစ်ဖြစ်အများအားကျွန်တော်တို့အခါနာပိတ်လို့ရှင်ဗုဒ္ဓသာသနာစီရန်တိတ်တထူဆိုတဲ့စကားကနေပြောမြတ်စွာဘုရားသာသနာတော်ကြီးအတွန့်ရှေးကြပါစေဆိုတာအဲ့ဒါကပါဇန်းနဲ့ပြောနေတာလေအခုဓမ္မမိတ်ဆွေတို့ကတကယ်လုပ်နေတာမြတ်စွာဘုရားပြောတဲ့သာသနာကိုစောင့်ထိန်နေတဲ့ပုဂ္ဂိုလ်ရဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတကယ်တမ်းပြောကြစမ်းဗုဒ္ဓသာသနာစီရန်တိတ်တထူကိုအခုဓမ္မမိတ်ဆွေတွေကတကယ်လုံးမဲ့ပုဂ္ဂိုလ်ကြီးအဲ့တော့ဒီလူတွေကတောင်းတောင်းပုဂ္ဂိုလ်တွေမဟုတ်တော့ဘူးအဲ့တော့မိမိကိုမိမိလည်းအဲ့လိုအားဖေးအားမြောက်ကလေးကတော့ပြုရတာပေါ့နော်ဗုဒ္ဓသာသနာစီရန်တိတ်ထုဆိုတာကျေးဇူးလည်းရှိတယ်နောက်တစ်ခုကမြတ်စွာဘုရားကလေးတင်ချိန်တဲ့ကဘာတသိန်းဒုက္ခတွေအမျိုးမျိုးခံပြီးတော့ကျွန်တော်တို့ဓာရီတင်ကြပြီးကိုပါရမီဖြည့်လာတော့ကျွန်တော်တို့ကခုနကျေးဇူးဆက်ချင်တယ်ဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားကိုတင်ကြပြီးတဲ့စာတွေကိုလေ့လာခြင်းပြီးတော့မြတ်စွာဘုရားကိုကျေးဇူးဆက်ရရောက်တယ်ဒါမှတန်ဖရားကိုကြင်ညိုရောက်ပါလေ။ဒါကြောင့်မလို့ကျွန်တော်တို့ကအဲဒီအချိုးကျေးဇူးတစ်ခုကသာသနာပြုတဲ့အလုပ်လေကိုကလုပ်နေရရောက်ပါလေ။နောက်တစ်ချက်ကတော့နေဘုံနေကြီးနဲ့သေဘုံသေကြီးတိသွားတယ်တဲ့။နေဘုံနေကြီးတိသွားတယ်ဆိုတာကအဲလောကဥပမာနဲ့ကျွန်တော်ပြောမယ်ဆိုရင်ဘယ်သူမှတော့အကြောင်းမပြောကျွန်တော်အကြောင်းကျွန်တော်ပြောတာအကောင်းဆုံးပါအပြစ်လွတ်တယ်။ဒါပေမဲ့သူများအကြောင်းပြောရင်အတင်းပြောရဖြစ်မယ်လေ။အဲတော့ကိုအကြောင်းကိုပြောတာကကျွန်တော်တို့အပြစ်မှမတင်ခင်ကကျောင်းမှာအခမ်းအနားရှိလို့ကျွန်တော်တို့လာကြတယ်ကျွန်တော်တို့လည်းကုသလေးနည်းနည်းပါပါဝင်နေတတ်နိုင်တော့ပြီးတဲ့အခါကျတော့မှထမင်းစားကြတယ်အကျူလုပ်ပြီးစားကြတယ်ကျွန်တော်ကြောက်ကျွန်တော်ပြောနေတာနော်ဟိုကကိုပြပြီးတော့ဖင်းလေးတွေခတ်ခဲ့ခတ်တဲ့အခါကျတော့
ဒါအခုကျွန်တော်ကအခုအချိန်ညောင်းမှာပြန် reflection လုပ်ပြီးတော့ပြန်စဉ်းစားတာเนาะအဲ့ဒီအချိန်တော့ကျွန်တော်ပြန်တော့ဘာမှမသိဘူးအဲ့တော့ဟင်းအိုးတွေမှာရှိတယ်ငါးဟင်းရှိတယ်ချက်သားရှိတယ်ဝက်သားရှိတယ်ဆိုပါတော့ငါးဟင်းကြည့်လိုက်တဲ့ခါကျတော့ကျွန်တော်အဲ့လက်ကျွန်တော်ထည့်ရတဲ့ခါကျရင်ငါးအိုးထဲမှာထည့်ရတဲ့ဇွန်းကအနားမှာအမီးပိုင်းငါးလေးတွေ့ဘာလို့လဲဇွန်းလေးကိုငါးလေးကိုအသားအမီးလေးကိုအသားလေးဖယ်ပြီးတော့ဘုရားကပိုက်သားကိုလိုက်ရှာတာအဲ့ဒါကျွန်တော်လေတော့လိုက်ရှာတယ်ဒါကြောင့်အဲ့ပိုက်သားလို့ကျွန်တော်ကယူပြီးတော့ပကံတွေကိုထည့်သွားတယ်ထည့်ပြီးလို့ရှိရင်ဟိုဘက်မှာလည်းဒီလိုပေါ့ကျွန်တော်ပြောချင်တာကငါအမီးပိုင်းလေးကိုဖယ်လိုက်ပြီဆိုတဲ့နဲ့တည်းနဲ့ကျွန်တော်စိတ်ကအဲ့ဒီအချိန်မှာဖြစ်နေတဲ့စိတ်ကလောဘစိတ်ကဝင်သွားပြီသူများတကယ်အမီးစားရင်စားငါပိုက်သားစားမယ်ဆိုတာဟာမကောင်းတဲ့စိတ်လေအဲ့တော့ဖယားเจ้าမှာကုသိုလ်လာလုပ်တဲ့နေ့မှာကျွန်တော်အကုသိုလ်ပြန်တယ်ဝါတဲ့အိမ်ကိုဒါကဘယ်သူမှမသိလိုက်ဘူးကျွန်တော်ကိုကျွန်တော်လည်းအဆမသိဘူးအဘိဓမ္မာတွေတင်တဲ့ခါကျတော့အော်လောဘတက်တယ်ဆိုတာဒါကိုပြောတာကိုအဆကျွန်တော်ကလောဘတက်တယ်ဆိုတာလူတွေကစီးပွားရေးတွေလှုပ်လိုက်ဟိုဟာတွေရောင်းချအမျက်တည်တင်ဒါကိုကျွန်တော်ကလောဘတက်တယ်ထင်တာဘယ်ဟုတ်မလဲလောဘဆိုတာအခုဒီထမင်းစားမဲ့အချိန်ဟိုးလေးမှာကို့နောက်မှာလူအခုတည်းအတက်ကြီးတဲ့လူတွေရှိတယ်အများကြီးရှိတယ်သူတို့တွေစားအကြံစားရင်စားငါကတော့ဘိုက်သားစားမယ်ဆိုတဲ့စိတ်တက်ကလေးရှိလိုက်ပြီဆိုတဲ့ကူကအခုတို့စိတ်ကဖြစ်သွားတယ်။အဲ့ဒါကိုကမသိလိုက်ဘူး။မသိလိုက်တာအဘိဓမ္မာမတင်ထားခဲ့လို့အခုသိလိုက်တဲ့အခါကျတော့အဲ့လိုမလုပ်တော့တဲတက်ကိုအမီးပိုင်းလေးကိုပဲကိုကရွေးပြီးတော့စားရင်စားလိုက်တယ်။အဲ့ဒီစားလိုက်တဲ့ကမှာစိတ်ကလေးကငါ့နောက်မှာလူတွေရှိသေးတယ်ငါ့တဲ့အသက်ယူစေငါကဒါလေးစားလို့ငါအခုမှအသက်30ကျော်ရှိသေးတာအသက်30ကျော်ရှိလို့ဆိုမှုတာပါလားပြောတာမဟုတ်ဘူးเนาะကျွန်တော်အသက်30ကျော်တယ်ပဲပြောတယ်ဘယ်လောက်ကျော်တယ်လို့မပြောဘူးကျွန်တော်မှုတာပါလားမပြောပါဘူးငါနောက်မှာအသက်ကြီးတဲ့လူတွေရှိတယ်ငါဒီအမီးပိုင်းလေးစားလို့ဘာဖြစ်တယ်လဲသူတို့ခင်ဗျာစားပါစီသူတို့စားပါစီဆိုတဲ့စိတ်ကလေးပေါ်လိုက်တဲ့အချိန်ကြီးကျွန်တော်ကမဟာကုသိုလ်စိတ်ဖြစ်သွားဒါကဘာလဲဆိုတော့အဘိဓမ္မာကိုသင်လိုက်တဲ့အခါမှာသိလာတဲ့အကျိုးကျေးဇူးကလက်တွေ့ချလိုက်တယ်အဲ့တော့စားတဲ့အခါကျရင်လည်းဒါရီမကသူလောဘလားဆိုဒေါသပါသေးတယ်ဟင်းနေထဲပြီးတော့သွားထိုင်လဲထိုင်ပြောဟင်းကြိုလေးတော့လိုက်တော့ငံသွားတော့မလေးဘယ်တယောက်ကဒီဟင်းကြိုငံအောင်ချက်တယ်အာမလေးဒေါသကြီးဒေါသကြီးဒါဒေါသကိုကိုယ့်ကိုစေတယ်မှဘယ်သူမှမသိဘူးအမလေးမလေးငါချောက်ဖို့ကလည်းပေါ့လိုက်တာနော်ဆိုတော့ဒါတွေကအကုသိုလ်တွေလေကြောင်းမှလာပြီးတော့ကုသိုလ်ရအောင်လာတာကကုသိုလ်တွေကနည်းနည်းလေးကအိမ်ကိုပြန်တယ်ဝါတဲ့အကုသိုလ်တွေလောဘတွေဒေါသတွေမောမနှဲဘူးအဲ့တော့အပြင်မှာမတင်ခင်တော့အဲ့လိုလေကျွန်တော်တိလာတယ်။အဲ့လိုပဲအိမ်မှာလည်းထမင်းစားရင်အရင်တော့ဆိုဟာပေါ့ရင်ပေါ့ပြန်ပြီးငန်းမနေ complaint တွေများတယ်။အခုကြားတဲ့အခါကျတော့တိခံသွားနိုင်တယ်။အော်တိခံစိတ်တို့ဘာလို့ဆိုတော့ဒီအပြင်မှာတွေတင်တော့မှကိုယ့်အကူပြန်ဆုံးဆက်အပြင်မှာတင်နေဆိုသူများချောင်းလေ့လာတော့ကိုယ်ချောင်းကိုလေ့လာတယ်။ကိုယ်ချောင်းကိုလေ့လာတော့ကိုယ်မကောင်းတာတွေအဲ့တော့မှဘူးပေါ်သလိုပေါ်တာ။အဲ့တော့မှဟာငါဒါတွေတော့ပြင်ရမယ်ဒါတွေပြင်ရမယ်အဲ့လိုပြင်တယ်မှအချိုးတွေရပါလေတဲ့အဲ့တော့ဒီအပြည့်မှာတင်တဲ့ခါမှာကျွန်တော်ကဒီအဲဟိုဘယ်လိုခေါ်မလဲဟုတ်ပဲရောက်သွားပြီနင်ကွန်ကွန်တက်စင်လောက်ပါဟောရပါရပါဆက်သွားဟုတ်ပြီဟုတ်ပြီနေပုံနေနေတေပုံတိတ်ကြီးဆိုတာလဲအမတန်အရေးကြီးတေပုံတိတ်ကြီးကတော့အမတန်ကိုအရေးကြီးတယ်ကျွန်တော်တို့မသေးခင်စာချက်မှာဘလောက်ပဲကုသိုလ်တွေလှုပ်ထားလှုပ်ထားသေကာနီးအချိန်ကြီးကျွန်တော်တို့တက်အမ်မတန်ခရူရှယ်ဖြစ်တယ်အမ်မတန်အရေးကြီးပါတယ်အဲ့ဒီအချိန်လေးမှာရှိတ်ကလေးကိုမထားနိုင်ဘူးညှိတွယ်မှုလေးတစ်ခုကတ်သွားရင်ကတ်သွားတဲ့အလျောက်အဲ့ဒီညှိတွယ်မှုလေးကကျွန်တော်တို့ပထမတော့အကျိုးခံစားနေရတယ်ဒါကြောင့်မို့ဟိုတော့ကျွန်တော်ပြောခဲ့သလိုပဲလေဟိုရေချမ်းဒကမာကြီးကကျွန်တော်တို့အမရဘူရာကတောင်မြို့ဆရာတော်ဒကမာကြီးအဲ့တော့ဒီကနေ့မှမီးလေးရလိုက်တော့ဖွားဖွားရင်ဆိုပြတော့ကငိုတဲ့ခါကျအဲ့မီးလေးကိုစိတ်ကလေးကအဲ့ဒီအချိန်လေးမှာပွားပြီးဆွဲလိုက်တဲ့ခါမှာတရေကြီးဖြစ်သွားတယ်လေတရေဖြစ်တော့မင်းမျိုးရေတဘောမှာသူ့တရေတွေကခေါ်သွားတယ်သူ့ခင်ဗျာနောက်ကနေဟလာဓာတုခုံဖို့မျှဝေတာတွေမကြနိုင်ဘူးဘောတရေတွေကသူ့ကိုပြီးပြီးတော့စားရတယ်ကြောင့်သူ့ကိုဒီလိုလုပ်တဲ့ခါကျတော့ဒီကနေ့မှတိတ်အရေးကြီးတယ်အဘိဓမ္မာတင်ထားတဲ့လူတွေကအဲ့ဒါကိုသူတို့ကအာယုံဆိုင်နိုင်တယ်ဘာဖြစ်လို့လဲဆိုတော့အဘိဓမ္မာတင်တော့စားရတယ်ပုံဘူးလေကျွန်တော်ကလက်တွေ့တွေလာမှာကျွန်တော်စိတ်စစ်တသိရုပ်ပိုင်းတင်မယ်နော်ပကိပိုင်းတင်မယ်နောက်ဝင်ချီတင်မယ်ပုံပိုင်းတင်မယ်နောက်ပိုင်းမှာသမုတ်စီတို့ပစ္စည်းတို့ကမ္မထမ်းပိုင်းရောက်တဲ့ခါကျတော့ဗဘိဓမ္မာရဲ့အနှစ်သာရအဲ့ဒီမှာလာတော့မှာအဲ့ဒီခါကျတော့တရားအထုတ်တဲ့ခါမှာအမတန်အထောက်အကူပြုတဲ့ခါကျတော့ဒီတေပုံတင်နီးတိပြီဆိုလို့ရှိရင်ကျွန်တော်ကတော်တော်လေးကိုလက်ကမောင်းခတ်လို့ရပြီပေါ့အဘိဓမ္မာတွေမတင်ထားဘူးဆိုရင်
ကိုယ့်ရဲ့ခင်မွန်းကိုဆွဲနေမယ်ကိုယ့်ရဲ့ဇနီးကိုဆွဲနေမယ်တားရတမိတွေမိတွေကိုဆွဲနေမယ်ဆိုရင်ကျွန်တော်တို့ကကိုယ့်တဲ့အခုလက်ရှိဘဝတဲ့နှိမ့်ကြတဲ့ဘဝကိုကြောက်သွားမှာမလို့အမှန်တန်အရေးကြီးပါတယ်တဲ့နေပုံနေနည်းနဲ့ဒေပုံဒေနည်းလက်သိမယ်တဲ့တရားထိုင်လို့ရှင်လည်းအထောက်အကူပြုတယ်တော့သိမှန်တာပေါ့ကျွန်တော်ကအခုကျွန်တော်တို့မှာဘယ်လိုဖြစ်နေလဲဆိုရင်ဟိုတယောက်ကအာဒီနီးကတော့ကောင်းတယ်ဆိုလက်လုပ်ဟိုတယောက်ကမဟုတ်ဒီနီးကကောင်းတယ်အဲ့ဒါလက်လုပ်ကျွန်တော်ကဘာလို့မှမသိဘူးကျွန်တော်ကအမှန်တော့ကျွန်တော် confuse.com ကြီးဖြစ်နေတာလေအမှန်ကအပြီးမှာတင်လိုက်တဲ့အခါကျတော့မိမိဇက်ကိုမိမိသိသွားပြီဟိုကကမ္မထမ်းထဲမှာကဒီဇက်ရှိတဲ့လူကဒီကမ္မထမ်းကိုလုံးတင်တယ်မြတ်စွာဘုရားအကုန်ပြောထားပြီးသားဒါအောင်ကမလိမ့်လာထားတဲ့အခါကျတော့ကိုယ့်ဇက်ကကဘာမှမသိဘူးအဲ့ဟိုလူပြောရင်ဟိုလူကကောင်းလို့တော့ဒီလူပြောရင်ဒီကအဲ့လိုရှောက်လို့အခြေအနေကုန်တာပေါ့အပြီးတမတင်ထားတဲ့ခါကိုယ့်ဆက်ကိုကိုတိသွားပြီဆိုတော့ဒီ CI နဲ့ညီတဲ့ကမ္မထာဒါရှိတယ်ဆိုတာပြီးတမတင်ချာပြောထားတော့အဲ့ဒါကိုလွတ်လပ်လို့ရှင်တကယ်ကိုထိတိရောက်နေသွားတာကျွန်တော်က CI ကတံမျိုးကျင့်နေတဲ့နီးကတံမျိုးဆိုရင်ဘလို့မှမဟတ်ဆက်တဲ့အတွက်ကြောင့်တရားထုတ်မရတာလည်းပါတယ်အဲ့တော့ပြီးတမတင်တဲ့ခါမှာဒါတွေကကျွန်တော်ကလာတော့မှာလေဆိုတော့အဲ့ဒါကတရားထိုင်လို့ရှင်လည်းအထောက်အကူပြုပါလေနော်တရားခွင့်များကိုအချင်းကြိုးစွာနာယူရတဲ့အဲ့ဒါပါလဲဆိုတော့ကျွန်တော်အခုဗမာပြည်မှာဆရာတော်တွေဟလာဒီကျွန်တော်ဖွင့်ထားတဲ့တရားခွင့်တွေ MP3 တွေရှိတယ် DVD တွေရှိတယ်အကုန်လုံးရှိတယ်ဒါတွေကိုကျွန်တော်ကတနေ့ကိုတစ်ချက်နှုံးတနေ့ကို၅ချက်နှုံးနဲ့နားထောင်ကျွန်တော်တို့ကအသက်သေသွားမယ်တရားခွင့်တွေကိုမှမဟုတ်ဘူးအဲ့တော့ဘယ်ဆရာတော်ကကောင်းတယ်ဆိုလဲဟိုကလိုက်နားထောင်ဆိုအဲ့တော့အဲ့လိုနားထောင်မယ်အစားတဲ့အပြီးတမှာတင်လိုက်တဲ့လူတွေကြတော့တဲ့အဲ့ဒီတရားခွေတွေကိုအကုန်လုံးနားထောင်ပြီးသားဖြစ်ရရောက်ပါတယ်ဆိုတော့ကျွန်တော်ကစဉ်းစားတယ်ဘယ်လိုမဖြစ်နိုင်ပါဘူးဒါမှပြန်စဉ်းစားကြည့်လေဘယ်ဆရာတော်ပဲဖြစ်ဖြစ်တရားဟောမယ်ဆိုရင်သုံးဝင်ဒီအပြီးတမှာဘောင်ကလွန်ပြီးတော့ဘယ်ဆရာတော်မှတရားမဟောဘူးကျွန်တော်တို့တော့ဒီဝင်ဒီတော်တွေလူပုပ်ခွေတော့မဟောဘူးပေါ့ဆရာတော်တွေဟောမယ်ဆိုရင်သုတ်တန်ဒေသနာနဲ့အပြီးတမှာဒေသနာဒီနှစ်ခုပဲသူကဟောနေတာအဲ့တော့ဓမ္မမစ်ရှင်တို့ကျွန်တော်တို့ကအဘိဓမ္မာတွေအကုန်သင်ထားလိုက်ပြီဆိုရင်ကိုဆရာတော်ပြောလိုက်ချင်ဩဆရာတော်ကဒီနေရာမှာဒါတွေပြောဆိုကိုကပြုံးဝန်းပြုံးလေးနဲ့နားထောင်နားလည်နေတာတခြားဆရာတော်တွေဘာတရားဝေလာလာကိုကနားလည်နေပြီအဲ့ဒါကအမြတ်ပဲလေအဲ့တော့အဘိဓမ္မာသင်လိုက်တယ်ဆိုတာဟာတဲ့ရှိသမျှဓမ္မပြမှာရှိတဲ့ဆရာတော်တွေဟောတဲ့တရားတွေကိုကိုကတထိုင်နေတဲ့အခုသင်မှာအဘိဓမ္မာသင်တန်းဆိုတာအဲ့တော့အမ္မတန်ကိုအကျိုးရှိတယ်အဲ့တော့ဒီဥစ္စာတွေကတရားခွေတွေကိုအချိန်တိုတန်းစားအဲ့ဒါကိုအတိတ်ပဲပြောတာလीနောက်တစ်ခုကလည်းပဲကျွန်တော်အယူဖြောင့်မှန်ပဲတဲ့ဟုတ်တယ်ကျွန်တော်အမိဒီမှာတင်တဲ့အခါမှာဖန်ဆင်းရှင်ဝါဒဆိုတာလုံးဝခြေဖြတ်သွားတာအဲ့တော့ဒီဖန်ဆင်းရှင်ဝါဒကိုကျွန်တော်ကယုံကြည်မယ်ဆိုလို့ရှိရင်ဒါမိစ္ဆတနိယတာလीကျွန်တော်အရင်တော့ကလည်းတရားဆွေးနွေးခဲ့တဲ့အခါအဲ့ဒါကအပင်လေးပါကိုရောက်ဆိတ်နိုင်တယ်အဲ့တော့ဒီဖန်ဆင်းရှင်ဝါဒမရှိဘူးဆိုတာလည်းဒါဒိဋ္ဌိကတော်တော်လေးကွာသွားပြီအဲ့ဒါကြောင့်ကျွန်တော်ကဒီအဘိဓမ္မာတွေသင်မယ်ဆိုရင်ဒီလိုအကျိုးကျေးဇူးတွေရှိပါတယ်တဲ့နောက်တစ်ခုကလည်းကျွန်တော်ရှင်ခြင်းမှု rationalism နဲ့ဉာဏ်နဲ့ထက်မြက်တယ်ဉာဏ်ထက်မြက်တာတော့ဟုတ်တယ်ဘာဖြစ်လို့ဆိုတွေးဖို့ခေါ်ကုန်ဟိုနီးကလည်းအရင်ကကိုမတွေ့တော့တွေးတာခေါ်တာလည်းပဲသူကတဘာဝချင်းကတွေးလာတယ်ဘာလို့ဆိုတော့အဘိဓမ္မာဆိုတာတဘာဝပရမတ်ထတရားတွေကိုကျွန်တော်လေ့လာတဲ့အခါကျတော့အဲ့ဒါတွေကိုကိုယ့်ရဲ့logic ကိစ္စမှာလည်း apply လုပ်မယ်ဆိုလို့ရှိရင်စင်ကြင်မှုဆိုတော့ rationalism မှာလည်းအမတန်ကိုတိုးတက်လာတယ်ဒါဓမ္မမိတ်ဆွေတို့ကိုယ့်အကူတင်တဲ့အခါကျတိမှာပါဒါကတော့ကျွန်တော်တို့ဟိုအခုအနေနဲ့ပြောလို့ရှိရင်တော့ဒါဟိုအချိန်ကုန်တာပဲရှိမှာပေါ့လေအဲ့တော့အဘိဓမ္မာတင်တဲ့အကျိုးကျေးဇူးတွေကျွန်တော်ပြောပြီးပြီအဘိဓမ္မာကိုမတင်တိုင်းလည်းဘလို့အကျိုးရုပ်လဲဆိုတော့လည်းကျွန်တော်ပြောပြီးတဲ့အခါကျတော့အဘိဓမ္မာရဲ့ဏိဒန်းလေးကိုတော့ကျွန်တော်နည်းနည်းလေးတော့ပြောပါလိမ့်ဏိဒန်းဆိုတာဘာလဲဆိုတော့ဏိဒါနဆိုတာကဟိုအကြောင်းရင်းခံပေါ့ဥပမာအဖြစ်ကျွန်တော်တို့အဘိဓမ္မာကိုသင်တဲ့အခါမှာဓမ္မသင်္ကတိသင်မာတိကာဆိုတာစပြီးတော့သင်ရတယ်မာတိကာဆိုတော့ဘာလဲဆိုတော့မြတ်စွာဘုရား तू ဟောမဲ့တရားတွေကိုအရင်ကကောင်းစင်နေမာတိကာချလိုက်တယ်ဒီမာတိကာကိုအခြေချက်ပြီးတော့မြတ်စွာဘုရားတာရင်းတမှာတရားဟောရတာလေအဲ့တော့မာတိကာကိုကျွန်တော်အရင်ချက်ရတယ်အာကိုချက်တဲ့အခါကျတော့မှဟောအဲ့ဒီမာတိကာဆိုတော့ဘာလဲဆိုတော့အမိဟာအသားသမီးကိုဖြစ်စေတယ်လို့ကျွန်တော်လူတွေကိုပွားအောင်အမိမိခင်တွေကပဲလှုပ်ဆောင်နိုင်တဲ့အတွက်ကြောင့်ဒီမာတိကာဆိုတဲ့အကြောင်းရင်းတရားလေးကိုယဉ်သိထားမှအဲ့ရပွားကြည့်လို့ရတယ်ဆိုတော့အဘိဓမ္မာကိုကျွန်တော်လေ့လာတော့မယ်ဆိုပထမအောင်ဆိုအဘိဓမ္မာဏိဒန်းကိုကျွန်တော်အရင်သိရပါတယ်အဲ့တော့အဘိဓမ္မာဏိဒန်းကဘာလဲဆိုတော့မြတ်စွာဘုရားကဘုရားဖြစ်ပြီးတဲ့အခါမှာကျွန်တော်တို့တတ္တရဏ9နေရာမှာ9ရက်9ရက်9နေရာမှာသူက
တတင်းတုံးသွားတယ်လေနေရသမဂါဝင်စားပြီးတော့အဲ့ဒါညောင်ပင်ကြီးကိုအမိပြုပြီးတော့ကတပည့်ရတဲ့ညောင်ရတဲ့ကြောင့်ညောင်ပင်ကြီးကိုကျွန်တော်ပြီးပြီးတော့အဲ့ဒါကိုခုနှစ်တိမျက်စိမတောင်မျက်တောင်တော့မကတ်ဘူးတဲ့မျက်စွာဘုရားဟိုကကြည့်တယ်ထို့အတူပဲတခါတခြားနေရာတွေမှာလည်းအဲ့လိုလိုတော့ဒီကျွန်တော်တို့မျက်စွာဘုရားလေးခုမြောက်စုတ္တတ္တဟမှာမျက်စွာဘုရားညောင်ပင်ကိုလည်းကြည့်တယ်သူထိုင်ခဲ့တဲ့ပလင်ကိုလည်းကြည့်တယ်ခုနှစ်ရက်စီကြည့်တယ်နတ်တရားနေပြီးတော့ထင်တယ်မျက်စွာဘုရားဟာတဲ့ဘုရားလာဖြစ်သွားတယ်သူမှညှိတွင်မှုတွေရှိနေသေးတယ်တဲ့ညောင်ပင်ကိုလည်းခုနှစ်ရက်တောင်ကြည့်တယ်တဲ့ပလင်ကိုလည်းခုနှစ်ရက်တောင်ကြည့်တယ်ဆိုနတ်တရားအတင်းပြောတာပေါ့မျက်စွာဘုရားသိတယ်လေသိတဲ့အခါကျတော့မျက်စွာဘုရားကအဲ့ဒီစုတ္တတ္တဟာ၄ခုမြောက်၄ပတ်မြောက်ပေါ့လေအဲ့ဒီအချိန်ကမှမျက်စွာဘုရားကဒီယန္နာဂရဒီဆိုင်တော်ဆိုတာကသူကသူဖန်ဆင်းပြီးတော့သူကအဲ့ဒီမှာနေနေပဋ္ဌံတရားတော်ကြီးကိုမြတ်စွာဘုရားကစပြီးတော့ကျွန်တော်တို့သုံးသပ်တယ်ပေါ့အဲ့တော့အဲ့ဒီပဋ္ဌံတရားတော်ဒီမသုံးသပ်ခင်ကကျွန်တော်စာအုပ်ဒီမှာကြည့်လို့ရှိရင်မြတ်စွာဘုရားကိုတော့ရောင်ကြီးတော်ကြီးထွက်တာအမှန်ကအဲ့ဒီအချိန်ကြီးကမြတ်စွာဘုရားရောင်ကြီးတော်ကမထွက်သေးဘူးပဋ္ဌံတရားတော်ကိုစပြီးတော့မြတ်စွာဘုရားကပဋ္ဌံတရားတော်နဲ့ဗာအပြည့်မှာကြားလို့မြတ်စွာဘုရားဆင်ကျင်တဲ့အခါကျတော့အဲ့ဒီကနေကိုတော်နေရနေပါအရောင်တွေထွက်လာတယ်အဲ့တော့အဲ့ဒီဟာကြောင့်ကျွန်တော်ကဒီစတုဒ္ဓတတ္ထာဟာမှာမြတ်စွာဘုရားကပဋ္ဌာန်းတရားတော်နဲ့အပိဓမ္မာတရားတွေကိုသူကစတင်သုံးသပ်တဲ့အခါမှာရောင်ကျိုးတွေထွက်လာတယ်။တို့ရတွင်အပိဓမ္မာတရားကိုမြတ်စွာဘုရားဆင်ခြင်တဲ့အခါမှာကျွန်တော်တို့လိုလူပုဂ္ဂိုလ်တွေကိုဟောလို့နားမလဲဘူး။နားမလဲတော့မြတ်စွာဘုရားကနောင်တော့နောင်တော့ဖရာကြီးဘာလို့တလဲလို့ပြန်ဆင်ခြင်တဲ့အခါမှာဖရာတိုင်းဖရာတိုင်းဟာဖရာဖြစ်ပြီးတဲ့အခါကျရင်အပိဓမ္မာတရားတော်ကိုဟောတဲ့အခါမှာမိမိတို့ရဲ့မေတော်ဖြစ်ခဲ့ဘူးတဲ့ဘိက္ခူသွားပြီးတော့ယေရှုဆက်တဲ့ထုံးစံရှိတယ်။လူမြင်မှာဘယ်တော့မြတ်စွာဘုရားဗိဓမ္မာတရားတော်ခေါ်လို့မရဘူး။ကျွန်တော်ကညံမပြီလို့။အဲ့ဒါကြောင့်မြတ်စွာဘုရားခုနှစ်ဝါမြောက်ဆိုတော့ဖျားဖြစ်ပြီးတော့ခုနှစ်နှစ်ကြာတော့မှမြတ်စွာဘုရားကဗိဓမ္မာကိုခေါ်တာ။အဲ့တော့ကျွန်တော်ကစထင်နေတာဗိဓမ္မာဆိုတော့မြတ်စွာဘုရားဖြစ်လာတဲ့ဗိဓမ္မာတုံဝီနီဗိဓမ္မာပေါ်လာတာမဟုတ်ဘူးနော်။မြတ်စွာဘုရားခုနှစ်နှစ်ယဟန်ဖြစ်ပြီးတော့ဖျားဖြစ်ပြီးတော့မှဗိဓမ္မာဆိုတော့ပေါ်လာတာ။အဲ့တော့အဲ့ဒီအပိဓမ္မာမပေါ်ခင်စัจ java ကိုပြောတဲ့တရားတော်တွေကိုဓမ္မဝဆနာလို့ခေါ်တယ်ဗုဒ္ဓဝဆနာလို့ခေါ်တယ်မြတ်စွာဘုရားရဲ့စကားတွေဒီလိုပဲရှိတယ်အဲ့တော့တို့တို့မှာဝိနည်းရှိတယ်ဓမ္မတရားတော်ရှိတယ်အပိဓမ္မာမရှိသေးဘူးအပိဓမ္မာကမြတ်စွာဘုရားခုနှစ်ဝါမြောက်ပြီးတော့တောင်ရင်သမားသွားပြီးတော့တရားတွားဟောပြီးတဲ့အခါကျမှအပိဓမ္မာဆိုတော့ပေါ်လာတယ်အဲ့တော့ဒီခုနှစ်ဝါမြောက်အမိယေရှုမေတော်တွေကမြတ်စွာဘုရားရဲ့မေတော်ထုံးစံတို့ဒီမြတ်စွာဘုရားကိုပဋိတန်တွေနေပြီးတဲ့နောက်မှာသိပဋိတန်တွေကြာဝန်းတိုင်မှာဘယ်ပုဂ္ဂိုလ်မှလာပြီးတော့ပဋိတန်တွေမတည်ရတဲ့အတွက်ကြောင့်မလို့ဖရာရဲ့မေတော်တိုင်းဒီဖရာကိုမွေးပြီး9ရက်ကျရင်နတ်ရဆန်ကြတယ်ဒါထုံးစံပြီပြီးလို့ရှိရင်သူတို့ကနတ်သားပဲသွားဖြစ်တယ်နောက်ဘဝတွေမှာနတ်သမီးမဖြစ်တော့အဲ့ဒါကြောင့်မြတ်စွာဘုရားဟာမိမိရဲ့မေတော်ဖြစ်ခဲ့ပြီးတယ်မေတော်မာယာဖြစ်ခဲ့ဘူးတဲ့တန်တုတ်တိတာနတ်သားစီကိုသွားပြီးတော့မိဘယေရှုပြန်ဆက်တယ်တို့ဟာတွင်မေတော်ရဲ့ပါမီခံသောတာပန်ဖြစ်တော့တဲ့ပါရမီပါတဲ့အတွက်ကြောင့်တို့အပိဓမ္မာတရားတွေကိုဟောတော်ညာလဲအမေကသောတာပန်ပဲဖြစ်တယ်။ကြောင့်သူကနှုတ်တလုံးကိုပဲချိန်တယ်တဲ့။သူဖြစ်စေချင်တာတော့မေတော်ကိုယဟန္တာဖြစ်စေချင်တာပေါ့။တို့ဟာလည်းမေတော်ရဲ့ပါမီခံကဒီလောက်ပဲတန်တော့သောတာပန်ပဲဖြစ်တယ်တဲ့။အဲ့တော့မြတ်စွာဘုရားကြည့်တယ်လေ။ဒါဘုရားရှင်နိုင်ရဲ့အလေးအထား။နောက်တစ်ခုကလည်းအပိဓမ္မာကိုဟောတဲ့အခါကျရင်တဲ့။တထိုင်တည်းပဲဟောလို့ရတယ်။ကျွန်တော်တို့ဒီပြီးမှတရားတော်တွေကိုမြတ်စွာဘုရားဟောတဲ့အခါကျရင်သုံးလကြတယ်လေဝါရင်သုံးလမှာသုံးလတည်းနေရောညရောမအိပ်ဖဲနဲ့ဟောရတယ်ဟောအဲ့ဒီမှာကျွန်တော်ကတခုကျွန်တော်တို့ဟိုသင်္ကလာယူတော့ဘာပဲလို့လို့လောကုတ္တရာလို့လို့လို့ရှိရင်ကျွန်တော်ပြတ်တောင်းပြတ်တောင်းလို့လို့မရတောင်းဖို့ပြီးခဲ့တဲ့ဘက်ကျွန်တော်ခဏိကသမီးတတိကြောင်းပြောတဲ့အခါမှာကျွန်တော်တို့တရားထိုင်တဲ့တရားထိုင်တဲ့ခါမှာဟုတ်တယ်သီလသမာဓိတက်လာတဲ့တရားစခန်းလည်းဖြုတ်ကုန်အိမ်ရောက်တော့လူပြန်ဖြစ်တယ်လူပြန်ဖြစ်တော့အဲ့ဒါတောင်ပိုဆိုးလာတဲ့တခါလေးကြာရင်အဲ့တော့နောက်တခါတရားစခန်းလာပြန်တယ်ပြန်တဲ့ပြန်ပြန်ပြီးတော့အစဉ်ဒုံရင်ဒုံရင်ပြန်ရောက်တယ်အဲ့တော့ကျွန်တော်တို့ကတရားထိုင်နေဆိုတော့ပြတ်တောင်းထိုင်နေတော့ကျွန်တော်တရားမရဘူးထို့အတူပဲမြတ်စွာဘုရားအပိဓမ္မာကိုခေါ်တဲ့အခါကျရင်ပြတ်တောင်းခေါ်မယ်တရားရဖို့ကမလွယ်ဘူးဒါတော့သုံးလဇက်တိုက်ဖို့ဆိုတော့လူတွေကမနေနိုင်ဘူးကျွန်တော်တို့တွေကအဲ့တော့နတ်တွေပဲနေနိုင်တယ်ဒါကြောင့်နတ်ပြည်မှာပဲသွားခေါ်ပါတယ်အပိဓမ္မာကိုဘယ်ဖျားပဲပွင့်တာဟောရင်နတ်ပြည်မှာပဲဟောလို့ရတယ်ဘာလို့နတ်တရား၃လဆိုတော့သူတို့ကဒါခဏလေးပဲနေရတာလေအဲ့တော့မြတ်စွာဘုရားအဲ့လိုသွားပြီးတော့ဟောရတယ်အဲ့ဒီလိုဇက်တိုက်ခေါ်ရမှနတ်တရားလည်းပဲတရားဒီရတယ်နတ်တွေကိုအေးငါဒီနေ့တော့ဒီလောက်ပဲဟောမယ်ငါဟိုနေ့စုံကန်ကြွားလိုက်မယ်နောက်နေ့မှအဲ့လိုဆိုရင်နတ်တရားတရားလို့မရနိုင်ဘူးတဲ့ဒါကြောင့်အပိဓမ္မာကိုကျွန်တော်ဇက်တိုက်ဟောရပါတယ်အဲ့တော့ကျွန်တော်တို့တွေကလည်းအဲ့ဒါကိုနမူနာယူပြီးတော့တရားအထုတ်မယ်ဆိုရင်တရားစကားဝင်လာလဲကောင်းတယ်
မဝင်လည်းကိုယ့်အိမ်မှာကိုတရားအထုတ်တယ်၃နာရီတည်းနဲ့အထုတ်ပေးမလို့အထုတ်တဲ့တရားအထုတ်တဲ့အချိန်ကြားတယ်ကြားတယ်ကြားတယ်မှာခဏိကတတိလေးနဲ့အများအားအဆက်မပြတ်အမြင်မပြောင်းလုံနိုင်လို့ရှိရင်တရားထူးရနိုင်ပါတယ်ဒါကြောင့်ကျွန်တော်ပြီးခဲ့တဲ့ဘက်ခဏိကတတိဆိုတာဒါလေးကိုကျွန်တော်ပြောတာအဲ့တော့အဘိဓမ္မာကိုဟောတာက၃နည်းရှိပါတယ်ဝိထာရဆိုအကျယ်ဆိုတာကတော့မြတ်စွာဘုရားကတာရိန်သမားဟောတာအခုကျွန်တော်သင်နေရတဲ့အဘိဓမ္မာเนาะတကယ်တမ်းကျရင်မြတ်စွာဘုရားကိုရိုတိုင်းဟောခဲ့တဲ့တရားမဟုတ်ဘူးမြတ်စွာဘုရားကိုရိုတိုင်းဟောခဲ့တာတာရိန်သာနတ်ပြည်မှာပဲဟောခဲ့တာအဲ့ဒီနည်းကိုဝိထာရအကျယ်နည်းလို့ခေါ်ပါတယ်အဲ့ဒါကကျွန်တော်တို့ဘုရားနတ်တွေပဲနားလည်တယ်လीမြတ်စွာဘုရားစပြီးတော့ကုသလဓမ္မအကုသလဓမ္မအဗျာကရာဓမ္မလို့ဟောလိုက်ရင်ကျွန်တော်တို့ကအကုသလဆိုအကုသိုလ်ပဲတည်တယ်ကုသိုလ်နတ်တရားအဲ့လိုမဟုတ်ဘူးကုသိုလ်လို့ပြောလိုက်ရင်လောကီကုသိုလ်က18ခုလောကုတ္တရာပိုင်း22ခုတော့တစ်ခါဒိုင်းနေနေဆိုတည်သွားတယ်ဘာလို့တည်သွားလဲဆိုသူတို့ကလည်းပြီးခဲ့တဲ့ဘဝမှာအဲ့ဒီအဘိဓမ္မာတွေလေ့လာခဲ့တဲ့ပုံစံတွေကတိဟိတ်ပုံစံဖြစ်တော့မြတ်စွာဘုရားအဲ့လိုဟောလိုက်တဲ့အခါမှာအကုန်နားလေအခုဓမ္မမေဆိုကျွန်တော်ကအဘိဓမ္မာကြီးသင်လိုက်တဲ့အခါကျတော့တစ်ချိန်မှာအကယ်လို့များအရင်မြတ်ဘုရားနဲ့တွားကြုံတဲ့အခါကိုယ်ကလည်းနတ်သားနတ်သမီးဖြစ်နေမယ်ဆိုရင်အေးစိတ်နားလေအဲ့ဒီမှာတရားလူကလည်းရသွားနိုင်တယ်။ဒါကြောင့်မလို့မြတ်စွာဘုရားကတာရိန်သမားဟောတဲ့တရားကြီးဝိထာရအကျင့်နဲ့ဟောတာကျွန်တော်တို့ဘာမှမဆိုင်။သင်္ခေပအကျဉ်းဆုံးနည်းဆိုတာမြတ်စွာဘုရားတာရိန်သမားဟောပြီးတော့ကလူပြေခဏပြန်လာတဲ့ရှင်သာရိပုတ္တရာ၊ငါ့ခြေသာရှင်သာရိပုတ္တရာ၊ငါတော့ဒီနေရာဒီနေရာဒီအကန်းတွေကဟောခဲ့တယ်ဆိုရှင်သာရိပုတ္တရာအကျဉ်းလေးပဲပြောလိုက်တဲ့ခါကျတော့ရှင်သာရိပုတ္တရာညံထက်တဲ့ပုဂ္ဂိုလ်ဆိုတော့သူကမကျင်းမကျဲလင်းတို့သား900ဖြစ်ခဲ့ဘူးတဲ့ယဟန်တွေကိုခေါ်လိုက်တဲ့ခါကျတော့ပါဠိလိုပြောမယ်ဆိုရင်ဝိထာရကအကျဲတဲ့သင်္ခေပအကျဉ်းဆုံးဒီကြားထဲမှာနာတိသင်္ခေပနာတိဝိထာရနာတိသင်္ခေပဆိုတာကကျွန်တော်အကျဉ်းလည်းမဟုတ်နာတိဝိထာရအကျဲလည်းမဟုတ်မကျင်းမကျဲနည်းကိုအခုကျွန်တော်တို့လေ့လာနေတာဒါမကျင်းမကျဲတို့ရတွင်အဲ့ဒီမကျင်းမကျဲဆိုတာကဥပိပိကထရဖြေတဲ့ဆရာတော်ဒီလေ့လာတဲ့အဘိဓမ္မာအခုဓမ္မမိတ်ဆွေတို့ကျွန်တော်တို့လေ့လာမယ့်အဘိဓမ္မာကအဘိဓမ္မာထသင်္ကဟဆိုတာအဲ့ဒီမချင်းမချေဥမာတစ်ခါထားပြီးတော့ကျွန်တော်ချုံလိုက်သေးတာချုံလိုက်တာတော့မှတကယ်တမ်းဆိုရင်တဲ့ဖြင်းနေကြတိုင်းဖြင်းမယ်ဆိုရင်ကျွန်တော်က6ဘိုင်းရှိတဲ့ထက်မှာ3ဘိုင်းကိုတန်းတန်းဖြင်းမယ်ဆိုရင်3နှစ်ဖြင်းယူရတယ်အဲ့ဒါအချင်းဆုံးအချင်းဆုံးဘယ်လိုသူဘယ်လိုတတ်မှာလဲဆိုလက်တန်းကထာလို့ခေါ်တယ်လက်ငါးချောင်းကလက်တန်းလေးကတေးတေးလေးအဲ့လိုကျွန်တော်ကအခုသင်မှာတေးတေးလေးကိုသင်မှာအဲ့တေးတေးလေးတော့မှတော်တော်ခက်တယ်နော်ဆိုတော့ကျွန်တော်ကစဉ်းစားကြည့်တော့ဒီနာတိသင်္ခေပနာတိဝိထာရဆိုတာကအဘိဓမ္မာတိပိဋကတရာအာဂုံဆောင်တဲ့ပုံကိုယ်လေးကြတော့အဲ့ဒါတွေကိုအာဂုံလဲဆောင်ရေးလဲဖြည့်ပြီးတော့တို့ကဖြည့်ကြရတာဆိုတော့နဲတဲ့တတိတွေမဟုတ်ဘူးဆိုတော့ကျွန်တော်တို့ကကိုယ်ကိုယ်တော့အားငယ်တယ်အမလေးအဘိဓမ္မာတော့ဒီသင်္ချာတွေနပတ်တွေတော်ပါပြီအဲ့လိုမလုပ်နိုင်နဲ့ဘာဖြစ်ရလဲဆိုတော့အဲ့လိုလုပ်လိုက်မယ်ဆိုရင်ကိုယ်ကစစ်မြောက်ခင်မြားကုံအောင်ကြောက်ပါတယ်အဲ့တော့တိထားမှာကျွန်တော်အခုသင်မှာလက်တန်းကထာလေးတိတိလေးကိုကျွန်တော်သင်မှာအဲ့ဒါလေးကိုပဲကျွန်တော်ကအော်နည်းနည်းလေးဝရိယလေးဆက်ပြီးတင်လိုက်မယ်ဆိုရင်အမှန်တရားအကျိုးရှိပါတယ်။အဲ့ဒီတော့တူတာမရှိဘူး။ဟာ။အဲ့ဒီတော့တူတာတော့နည်းနည်းစဉ်းစား။အဲ့တော့ပြောချင်တာလေကျွန်တော်ကဘာမှာဗုဒ္ဓဘာသာနိုင်ငံတွေပြောကြစမ်းဆိုဝင်းနေစရာဗုဒ္ဓဘာသာရဲ့စစ်စစ်ကငါးနိုင်ငံပဲကျွန်တော်။ငါးနိုင်ငံကျန်တာတော့ကျွန်တော်တို့ဒီမြန်မာရဲ့သီရိလင်္ကာယူရိယနောက်အဘိဓမ္မာကိုထွန်းကားတဲ့နိုင်ငံဗမာပြည်ပဲရှိတယ်။သီရိလင်္ကာကတော့အဘိဓမ္မာကိုဆက်ခဲ့တယ်တို့အရင်အဲ့ဒီအဘိဓမ္မာကိုဆက်ပြီးတော့ maintain လုပ်နိုင်တဲ့နိုင်ငံကျွန်တော်ဗမာပြည်ပဲကျန်တော့တာเนาะအဲ့တော့ကျွန်တော်တို့အခုဗမာပြည်မှာအဘိဓမ္မာတွေကိုအာဂုံဆောင်တဲ့လူတွေရှိတယ်ယဟန်ရှိတယ်မယ်ဒီလိုင်းရှိတယ်လူတွေရှိတယ်အထဲမှာဒီနိုင်ငံ၅ခုထဲမှာအဘိဓမ္မာကိုဗမာပြည်ကိုပြည်တဲ့နိုင်ငံတစ်ခုမှမရှိဘူးအဲ့တော့သီရိလင်္ကာလူတွေတောင်မှဗမာပြည်ကိုလက်ဖျားခံရတယ်အဘိဓမ္မာတင်တဲ့နေရာမှာဗမာပြည်ကတော့ပါတယ်တဲ့အဲ့တော့ကျွန်တော်တို့ကအခုအမ်တန်ကောင်းကောင်းနဲ့ခေါ်ရမှာပေါ့နော်။နောက်စကားမဆက်ကျွန်တော်တို့အခုဟိုဗုဒ္ဓဘာသာတစ်ခုရှိတယ်မလား။မဟာယနဆိုတာလေကျွန်တော်တို့ဂျပန်တို့တိဘက်တို့နီပေါ်တို့မှာသူတို့ကအများအားဖြင့်ပြောတယ်သူတို့ကမဟာယနကျွန်တော်တို့ကနှိမ်နေခိနယနခိနဆိုမကောင်းတာလေ။မဟာဆိုကြီးမားတယ်။ယနဆိုရင်သူတို့တွေရဲ့ယူဆချက်ကကျွန်တော်တို့အခုဟိုတိဘက်တို့နီပေါ်တို့မှာရှိတယ်။ဟိုထင်ရှားတဲ့ရန်နေလည်းရှိတယ်ဒါပေမဲ့တို့ကကျွန်တော်တို့လိုမဟုတ်ဘူး나ကြီးလည်းဝတ်တယ်နော်အဲတို့ကသူဆိုသူနေရာတွေဆိုလို့ရှိရင်အိမ်တော်လည်းပြုလို့ရတယ် gambling လည်းလုပ်လို့ရတယ်ဒီလိုဟာရဲ့တို့မဟာယနလို့တို့ကပြောကြတယ်အတိတ်ဘယ်ကသူတို့တွေကအကုန်လုံးကဖျားဆုပန်းတယ်ဆိုတော့နိဗ္ဗာန်ကိုဝင်တဲ့အခါမှာတို့ကဖျားဖြစ်ပြီးတော့မှနိဗ္ဗာန်ကိုဝင်မဲ့အတွက်ကြောင့်နိဗ္ဗာန်ကိုတွားတဲ့ယင်ထဲမှာတို့ကအကြီးအမားဆုံးယင်ကိုအတုံးချတဲ့အတွက်ကြောင့်မလို့
သူတို့ကိုသူတို့ယောက်ျားဖြစ်မိမှပြန်အကုန်လုံးကဟိုဖျားဖြစ်အောင်မိမတွေဆိုလဲယောက်ျားစုကိုပန်ပြီးတော့မှဖျားဖြစ်ပြီးတော့မှနိဗ္ဗာန်ဝင်မှာသူတို့ကိုသူတို့မဟာယနလို့ပြောတာအဲကျွန်တော်တို့ကတဲ့အချောင်သမားကြီးတဲ့ယဟန္တာလေးဖြစ်ပြီးတော့နိဗ္ဗာန်ဝင်မယ်ဖျားဖြစ်ခြင်းမဖြစ်ခြင်းလေဖျားဖြစ်နေတဲ့သူကစုပိုင်းသွားတော့ကျွန်တော်တို့ခိနာယနအမနသေးတဲ့ယင်လေးနဲ့နိဗ္ဗာန်ဝင်မှာဆိုသူတို့ကျွန်တော်တို့ပြောတယ်အဲ့တော့ကျွန်တော်တို့ထေရဝါဒသမားတွေကဘယ်တော့မှအဲ့ဒီယူဆကိုခိနာယနဆိုတော့လက်မခံရကျွန်တော်တို့ကထေရဝါဒလို့ပြောရမယ်ထေရဝါဒဆိုထရေဆိုတာကယဟန်ဖြစ်ပြီးတော့ယဟန်ဝါ20ရရင်ထရေလို့ခေါ်တယ်ကျွန်တော်တို့ရဲ့ထေရဝါဒဆိုတာကမြတ်စွာဘုရားဟောကြားခဲ့တဲ့ဗုဒ္ဓဝါသနာဗုဒ္ဓစကားတွေတသွေးမတိန်လိုက်နာတဲ့ဝိနည်းအတိုင်းကိုနေတဲ့ဝါဒကကျွန်တော်ကထေရဝါဒအဲ့တော့ကျွန်တော်တို့ပြောရင်မဟာယနလို့ထိရတယ်ဘယ်တော့မှလက်မခံတယ်ကျွန်တော်တို့ကဟိနာယနလည်းမဟုတ်ဘူးကျွန်တော်တို့ဒီထေရဝါဒသာဖြစ်တယ်ဆိုတာဓမ္မမိတ်ဆွေတို့သိအောင်လို့ကျွန်တော်ပြောပြတယ်ဘာလို့သူတို့တွေကကျွန်တော်တို့ကိုဟိုနှိမ်ပြီးတော့ပြောတဲ့သဘောလို့ဖြစ်တယ်လေအဲ့တော့ဗုဒ္ဓသာသနာဆိုဗုဒ္ဓဘာသာဗုဒ္ဓစာပေဆိုရှိတယ်အဲ့တော့ကျွန်တော်ကသာသနာတို့ဘာသာတို့စာပေဆိုရင်လည်းသိထားသာသနာဆိုမြတ်စွာဘုရားအဆုံးမှာအားလုံးဗုဒ္ဓအဲဗုဒ္ဓသာသနာပေါ့အဲ့ဒါကိုတနည်းအားဖြင့်ပြောမယ်ဆိုရင်ဗုဒ္ဓဝဆနဝဆနဆိုစကားပြောတာမြတ်စွာဘုရားကသူတို့ခင်မှာတော့စာပေအရေးသားမရှိတော့မြတ်စွာဘုရားပြောတဲ့ဟာကိုမှတ်ထားပြီးတော့အာဂုံဆောင်ကြတယ်အဲ့ဒါကိုသူသင်ယူကြတယ်အဲ့တော့ဗုဒ္ဓဝဆနတနည်းအားဖြင့်ပြောမယ်ဆိုရင်ဓမ္မဝိနည်းပေါ့ဓမ္မဝိနည်းဆိုဝိနည်းဆိုဝိနည်းတွေပေါ့အဲသူတို့ဟောမလို့အောင်ဒီဟာမလို့အောင်ဆိုဝိနည်းတော်တွေရှိတယ်အဲ့တော့အရင်တော့မှရှိမယ်ဆိုရင်ဓမ္မနဲ့ဝိညာဉ်ကနှစ်ခုပဲရှိတယ်ဓမ္မဆိုတော့တရားတော်လေးဝိညာဉ်ဆိုတော့ကအဲဒီတာမင်ချက်တွေဒီနှစ်ခုပဲရှိတယ်နောက်တော့မှအဘိဓမ္မာဆိုတာခန္ဓာဝါမြောက်ပြီးတဲ့နောက်မှာပေါ်လာတဲ့ဥစ္စာအဲ့တော့ဘာသာဆိုတာစကားဒါကြောင့်ကျွန်တော်ဗုဒ္ဓဘာသာဆိုတာကမြတ်စွာဘုရားပြောတဲ့စကားတွေကိုကျွန်တော်တို့ကနာယူတဲ့ပုံစံတွေကိုကျွန်တော်တို့ကျွန်တော်ဗုဒ္ဓဘာသာလို့ပြောတာအဲ့တော့ကိုယ့်ကိုယ်လည်းသိရတယ်လေကျွန်တော်တို့ဗုဒ္ဓဘာသာဆိုတော့ဘာလဲဆိုတဲ့အိဗေကမြတ်စွာဘုရားစကားနားထောင်တဲ့ပုံစံတွေအဲ့တော့အဲ့ဒီလူတွေကကျွန်တော်ကဗုဒ္ဓဘာသာမြတ်စွာဘုရားစကားကိုနားမထောင်ဘူးဗမာပြည်မှာတော့မွေးတယ်အဖေအမေလည်းဗုဒ္ဓဘာသာဆိုပေမဲ့ဘုရားစကားကိုနားမထောင်ရင်တကယ်တမ်းကျတော့ကျွန်တော်ကဗုဒ္ဓဘာသာမဟုတ်တော့တိတိကျကျပြောကြမယ်ရှိလို့ရှိရင်ဗုဒ္ဓဘာသာဆိုတာမြတ်စွာဘုရားချမှတ်ထားတဲ့စည်းကမ်းတွေကိုလိုက်နာပြီးတော့မြတ်စွာဘုရားဆုံးမတာတွေကိုနာယူတဲ့ပုဂ္ဂိုလ်ကိုဗုဒ္ဓဘာသာလို့ခေါ်တာပါအဲ့တော့ဘာသာနဲ့စာပေဘာကွာလဲဆိုတော့စာပေဆိုတာအရေးသားသူကတရားတွေပဲပါလာပြီအဲ့တော့ဒီမြန်မာဘာသာမြန်မာစာပေဆိုလို့ရှိရင်လည်းကျွန်တော်ကသိရတယ်မြန်မာဘာသာဆိုတော့ကမြန်မာစကားမြန်မာစာပေကြတော့စာရေးတာပေါ့အဲ့ဒီဟာကိုကျွန်တော်နည်းနည်းသိအောင်လို့ဘာသာနဲ့စာပေနဲ့ဘယ်လိုကွဲခြားပါသလဲဆိုတော့ကျွန်တော်ပြောတာအဲ့တော့ဗိဓကသုံးပုံနဲ့အခုကျွန်တော်တို့ကအဘိဓမ္မာကိုသင်တော့မယ်ဆိုတော့အဘိဓမ္မာနဲ့ဆက်ဆက်ရဆက်ဆက်ကြောင်းအကြောင်းအရာလေးလည်းကျွန်တော်နည်းနည်းပါသိရပါမယ်အဲ့တော့အဲ့ဒီမှာဗိဓကသုံးပုံဆိုတာကပိတကဆိုတာအမှန်တော့ဘတ်စကက်ပေါ့လေချင်းတောင်းပေါ့ဘာလို့ဆိုတော့တို့ကဒီတန်ခိုင်းနဲ့တင်တဲ့အခါကြလို့ရှိရင်အဲဒီဟာကတော့စီကန်နဲ့ပတ်သက်လို့ဝီနီချင်းတောင်းတဲ့ဟုတ်ထက်ဒီဟာကတော့တုတ်တန်ဒေသနာတုတ်တန်ချင်းတောင်းတဲ့ထက်ဒါကတော့ philosophy ပေါ့အဘိဓမ္မာတွေဒီထက်အဲ့လိုခွဲခြားလိုက်တဲ့အခါမှာချင်းတောင်းသုံးတောင်းထွက်လာတယ်ပေါ့အဲ့ဒါအဲ့တော့ဗိဓကနဲ့ဗိဓကဆိုတာစာအုပ်တွေထဲမှာလည်းကျွန်တော်တွေ့ပါတယ်အဲ့ဒါဘာကွာလဲဆိုတော့ဗိဓကဆိုလို့ရှိရင်တပုံကိုပိတကလို့စာရေးတယ်။တပုံနဲ့ပို့သွားရင်ပိတကလို့ရေးတယ်။ဒါတော့အဲ့ဒါလေးကသတိထားဖို့နည်းနည်းအရေးကြီးပါတယ်။အဲ့တော့ပိတကသုံးပုံဆိုတာကဘာလဲဆိုရင်ဝိနည်းရတဲ့ဝိနည်းတုတ်ဝိနည်းအဘိဓမ္မာပေါ့။ဝိနည်းတုတ်အဘိဓမ္မာအဲ့ဒါကိုပဲတနည်းအားဖြင့်စာအုပ်တွေမှာဗာရေးထားတဲ့ဆိုတဲ့အခါကျဝိနည်းဆိုအာနာဒေသနာတဲ့မြတ်စွာဘုရားကတော့ဟေးဒီခန်းနေမျိုးဒါမလုပ်ကြနဲ့ဒါမလုပ်ကြနဲ့တို့တားမြစ်ထားတဲ့ဒေသနာကိုဝိနည်းလို့လည်းခေါ်ပါတယ်ဝိနည်းလို့လည်းခေါ်တယ်အာနာဒေသနာအဲ့ဒီမှာဓမ္မအပိုက်တွေအပိုက်တွေကိုဒီနံပါတ်နဲ့ဖွဲ့မယ်ဆိုရင်ဓမ္မခဏပေါင်း2000နဲ့1000ရှိတယ်ဝိနည်းရလေသုတ်တန်တော်ဒေသနာဆိုတော့ဝောဟာရဒေသနာကျွန်တော်တို့လူပုဂ္ဂိုလ်တွေဆိုတာကကျွန်တော်ပညာရှင်တွေပဲနေကြတယ်ဆိုတော့စကားပြောတဲ့အခါမှာလည်းပဲအမှန်ကတော့လူတွေကိုနာမည်တက်တက်ပြီးတော့ပြောတယ်ဒါကတော့ရှင်သာရိပုတ္တရာဒါကတော့ရှင်မောကလန်ရှင်မကသပဒီလိုနာမည်ပြောမှကျွန်တော်နားလေတယ်ကြောင့်မလို့အဲ့ဒီဝောဟာရလူတွေနားလေနိုင်တဲ့ဝောဟာရကိုအသုံးပြုပြီးတော့ဟောကြားထားတဲ့ဆုံးမစကားတွေကိုသုတ်တန်တဝောဟာရဒေသနာလို့ခေါ်ပါတယ်တဲ့အဲ့ဒီမှာလည်းပဲဓမ္မခန္ဓာပေါင်းက2000နဲ့1000ရှိအဘိဓမ္မာကြတော့အဲ့လိုမဟုတ်တော့ဘူးအဘိဓမ္မာဆိုတာဘယ်ပုဂ္ဂိုလ်ကမှလည်းမကြည့်ရဘူးမြတ်စွာဘုရားအရှိကိုအရှိတိုင်းပြောတာအဲပရမတ္ထဒေသနာဆိုတာကအမှန်တွေကိုပဲပြောရတဲ့ဒေသနာကြတော့ဓမ္မခန္ဓာပေါင်းက4000နဲ့1000ရှိအဲ့တော့အားလုံးပေါင်းရမယ်ဆိုရှင်ဓမ္မခန္ဓာ7400ဆိုတာကဒီဥစ္စာကိုကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့အခုသင်မှာက
အဘိဓမ္မာဆိုတာမြတ်စွာဘုရားရဲ့ဗုဒ္ဓဘာသာရဲ့အစီအနှစ်အကြဆုံးပရမတ္ထဒေသနာတော်ကိုကျွန်တော်ဆပြီးတော့တဖြည်းဖြည်းနဲ့လေ့လာကြတော့မှာဖြစ်ပါတယ်။အဲ့ဒီနေရာမှာအဘိဓမ္မာရဲ့ကျမ်းလေးတွေဘလို့ဖြစ်လာလဲ။အဘိဓမ္မာဆိုဒီတိုင်းသူ့အဆူဆပြီးတော့ဆရာတော်ရဲ့ရေးကြတာပုံပုံ။အဘိဓမ္မာတွေဖြစ်ပေါ်လာတဲ့တမိုင်းလေးကတော့ဒီနေ့ကျွန်တော်တို့ဟို introduction အနေနဲ့ပါကျွန်တော်စိတ်တည်စိတ်တည်ကျွန်တော်တို့စသချင်မစပါဘူး။နောက်ပါလို့ဆိုကျွန်တော်ဆလို့ရလည်းပါပြီ။အဲ့တော့အဘိဓမ္မာအခြေခံဘယ်လိုဖြစ်လာလဲဆိုတာလေးကိုလည်းကျွန်တော်နည်းနည်းသိရပါမယ်။အဲပထမတော့တန်ဃာယနာ or သင်္ဃာယနာ and တန်ဃာယရနာလို့ကျွန်တော်တို့လူပုဂ္ဂိုလ်ကအများအားဖြင့်ကြာရောတန်ဃာယရနာတန်ဃာယနာအမှန်ကအဲ့ဒီစကားလုံးကမှားပါလိမ့်။တန်ဃာယရနာလို့မပြောရ။တန်ဃာဆိုတာကယဟန်လေ။ယရနာဆိုတာကိုယ်ခွဲရ။ဒီသင်္ကာယရဏကျွန်တော်တို့ဟိုဘယ်လိုခေါ်မလဲတောင်းအောင်နေပေါ့ဟိုစီဝေးလုပ်တဲ့သဘောပေါ့အဲ့တော့တန်ဆိုတော့စုပေါင်းရင်ကာယနာဆိုရွတ်ဆိုတာနှုတ်တဲ့ဆောင်တာပေါ့မြတ်စွာဘုရားပြောခဲ့တဲ့ဟာတွေကိုပြန်ပြန်ပြီးတော့ငုံးမှန်ပြီးတော့မေ့သွားမှဆိုလို့ပြန်ပြီးတော့ကအမွန်းတင်တဲ့ဟာကိုကျွန်တော်ကသင်္ကာယရဏတန်္ကာယရဏလို့လည်းခေါ်ရင်ခေါ်သင်္ကာယရဏလို့လည်းခေါ်တယ်တန်နဲ့သင်္ကာအတူတူပဲဒါပေမဲ့ကျွန်တော်တို့ကအခုပြောပြောနေကြတာလူတိုင်းလူတိုင်းကကျွန်တော်ကတန်ဃာယတနာတင်နေတန်ဃာအဲ့လိုမဟုတ်ပါဘူးတဲ့တန်ဃာယတနာဆိုတဲ့အတိတ်ပဲတန်ဃာကြီးတန်ဃာယတနာဆိုကိုယ်ဝယ်ရယဟန်ကိုသွားကိုယ်ဝယ်နေတာမတူဘူးအခုကအစီဝေးတင်တင်ဃာယတနာဆိုတော့အဲ့တော့ဘယ်လိုဖြစ်တယ်လဲဆိုတော့မြတ်စွာဘုရားကဒီလောက်တောင်ဘုန်းတော်အနန္တညံတော်အနန္တခံတော်အနန္တရှိတဲ့ပုဂ္ဂိုလ်ကြီးတောင်မှနော်မြတ်စွာဘုရားပြိနိဗ္ဗာန်ပြုတ်ပြီးလို့22ရက်ပဲရှိသေးတယ်အမလေး22ရက်ရှိတဲ့ကဘာတချို့ယဟန်ကြီးကပျော်တယ်တဲ့မူကြီးကာကာခုံကြယဟန်ဂေါရမရှိလို့ငါတို့ကိုယ်ကမလုပ်အောင်ဒီဟာမလုပ်အောင်ဒီယဟန်မရှိတော့ငါတို့လုပ်ချင်တာလုပ်လို့ရပြီဆိုပြီးတော့အဲ့ဒါလိုပျော်တဲ့ယဟန်တွေရှိတယ်အဲ့တော့ဟိုဝင်းနေဖို့ကောင်းလဲဆိုတော့ဒီဖျားဒီလောက်ဒီတပ်ပညာညာရထားတဲ့ဖျားနဲ့ဂျုံနေတယ်သူတို့ကလည်းယဟန်ဖြစ်နေတယ်နော်ဘယ်လောက်ဆိုးတဲ့ပုံကိုဆိုအဲ့ဒီပုံကိုတွေကမြတ်စွာဘုရားပြိနေပါပြုတ်သွားတော့သူတို့ကအရင်ပြော်ပြီးအရင်ချိန်နဲ့နေတယ်။အဲ့ဒါကိုရှင်မဟာကသဖာတိလိုက်တဲ့အခါကျတော့အမတန်သူဆိုးရိမ်သွားတယ်တဲ့။မြတ်စွာဘုရားပြိဋိမံပြုတာ22ရက်ပဲရှိသေးတယ်။သာသနာတော်ကိုထိခိုက်လာတဲ့ပုံကိုယ်ကြီးပေါ်လာပြီးဆိုတော့ရှင်မဟာကသဖာဘယ်လိုလုပ်လဲဆိုရင်အဲ့ဒီမှာမြတ်စွာဘုရားပြိဋိမံဟိုရောက်လာပြီးတော့ဖူးမြော်ကြတဲ့ယဟန်နေရှိတဲ့အထက်မှာသူအဆိုပြုခဲ့တယ်။အဲ့တော့ဒီဥစ္စာကိုတော့မြတ်စွာဘုရားပြောထားခဲ့တဲ့ဗုဒ္ဓဝါစနာတရားစကားတော်တွေကိုမပြောင်းမပြဲအောင်မှန်မှန်ကန်ကန်နဲ့ထင်းသိမ်းနိုင်အောင်တော့သူတို့အစီအွေလေးလုပ်ထားရင်တတ်မှတ်ထားရင်ကောင်းမယ်ဆိုတော့ရှင်မကသဗ္ဗအဆုံပြုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ပထမအချိန်ကစုံလာပြည့်22ရက်နေ့မှာအဲဒီသူပ္ပတယဟန်နာမည်ကြီးဝီနီးစာကိုဖတ်လို့ရှိရင်အဲဒီသူပ္ပတဆိုတာအမတန်နာမည်ကြီး very famous သူ့ကြောင့်ဝီနီးတွေအများကြီးပေါ်လာတယ်သူကဒီဒကမတွေနဲ့တိတ်ဆုပ်တာ哦ဒီပုဂ္ဂိုလ်ကလေအဲ့တော့အဲ့ဒီယဟန်ကြောင့်ဒီမှာဒီတိတ်ခါတော်ပုတ်ကအမျိုးမျိုးဖြစ်လာကြတယ်ဆိုတော့အဲ့ဒီယဟန်ကသူကပြောနေတာအဲ့ဒါကိုရှင်မကသဗ္ဗတွေ့တဲ့အကြောင်းကိုသူ့ကိုအချောင်းပြုတ်ပြီးတော့ဒီသင်္ကာယနာပထမသင်္ကာယနာတင်ကြရအောင်ဆိုပြီးဖြစ်လာတဲ့အခါမှာကျွန်တော်မြတ်စွာဘုရားပြိဋိဒံပြီးတော့140မဟာတက္ကရေ148ခုဝါကုဏ္ဏပြီ3လနဲ့4ရက်မြောက်တဲ့နေ့မှာပထမသင်္ကာယနာကျွန်တော်တင်တယ်တင်တော့တဖန်ရမအောင်ဆုံးကရှင်မကသဗ္ဗဥပါလိနဲ့ရှင်အန္ဒာရှင်မကသဗ္ဗတော်အမေပုစကဘောသူကမေးတယ်ဘယ်နေ့ဘယ်ချိန်ခါမှာမြတ်စွာဘုရားဒီတုတ်တောင်ဘယ်နေမှာဟောပါသလဲဆိုရှင်အနာရအမတန်မှန်ညာကောင်းတဲ့အတွက်ကြောင့်ရှင်အနာရရှင်ဘုရားဗန္ဒီကသဗ္ဗဧဝံမေတုတံတပြီတော့ကြားနာဘူးပါတယ်ဆိုအကုန်ပြန်ပြောတာအဲ့တော့ဥပါလိကဝီနည်းနဲ့ပတ်သက်ပြီးတော့ပြောတာအနန္တာကအဘိဓမ္မာနဲ့တုတ်တံဒေသနာတို့ပြောပြီးတော့သင်္ကာယနာတင်တဲ့ခါမှာအဲ့ဒီပြောတဲ့ပုဂ္ဂိုလ်ရဲ့ပြောသွားတာကိုအတိပြုတယ်acknowledge လုပ်တာပေါ့လေအဲ့တော့အဲ့ဒါအတီးပြုတ်ပြီးရဲ့အခါကျတော့မှအဲ့ဒီပြောထားတဲ့အတီးပြုတ်လို့သူတို့တွေအဲ့ခေတ္တကအမတန်ညံကောင်းတော့သူတို့ကနှုတ်တဲ့အာကုံဆောင်ရတယ်အဲ့တော့သင်္ကာယနာတင်တဲ့အခါမှာဒါတရားပြောဆိုသူတို့မှတ်ထားရတာမှတ်ညာသိကောင်းတဲ့ပုံကိုယ်ဆိုတော့သူတို့ကနှုတ်တဲ့အာကုံဆောင်တဲ့အစင်ပြီးတစ်စင် generation ကျွန်တော်အဲ့လိုသွားလာကြတာလေအဲ့ဒါကိုသင်္ကာယနာတင်တယ်လို့ခေါ်ပါတယ်ဗမာတင်တယ်လဲဆိုတော့ဟိုကျွန်တော်တို့ဗုဒ္ဓဂါရောက်ပြီးတဲ့လူတွေဆိုသိပါလိမ့်မယ်ဝေဘာရတောင်းနဲ့တတ္တပန္နိတိုင်ကူတော်မှာအဲ့ဒါကျွန်တော်ရာဇဂိုပြည်မှာရှိတယ်ပေါ့အဲ့တော့အဇာတတမေတ္တေတပ်ပြီးရခင်ဗျာသူကငရဲပြည်ကြမှာကြောက်တာ哦အဲ့ဒီတော့မှတခါတည်းအပူမီးတွေလောင်ပြီးတော့အဲသူလူပရဒီတမ်းပြရနေဖြစ်တဲ့ခါကျသူကယဟန်တကဟိုကျွန်တော်ပစ္စည်းလေးပါးဒါကသူကဟိုနင်းလုတ်ခဲ့တယ်ဒါပေမဲ့လို့ဘလောက်ပဲကုသေးလို့လို့ကျူးလွန်ခဲ့တဲ့အဖြစ်ကတိတ်ချိမားတဲ့ခါကျတော့အပင်လေးပါးကိုတော့ကြောက်သွားတော့အခုဆိုလို့ရှိရင်သူကလည်းအပင်လေးပါးမှာခံစားနေရတဲ့အချိန်
ဒေဝတာနဲ့အတူတူပေါ့လေဒေဝတာနဲ့အဲ့တိုင်းပဲအော်အစာတတမင်းကတော့ယဟန်တကာအဲ့ဒီမှာအဲ့တော့ဒီပထမအတိတ်တွေဒါတွေကတော့ကျွန်တော် history ပြောနေလို့ရှိရင်ဓမ္မမစ်ရှင်တွေလည်းနားလည်မှာပို့ဘူးလေကျွန်တော်အဲ့မှာ side clip နဲ့ကျွန်တော်ရေးထားပေးပါတယ်အိမ်မှာဖတ်ချင်လည်းဖတ်လို့ရပါတယ်အရေးကြီးတာကဘာလဲဆိုရင်အဲ့ဒီစုထအချိန်မတိုင်ဘူးဆိုတော့ကျွန်တော်ပထမအချိန်နဲ့အဲ့လိုပဲဒုတိယအချိန်မှာလည်းအနှစ်တရာလောက်ကြာတဲ့ခါကျတော့အဲ့လိုပဲသင်္ကန်းနဲ့ပြန်ပြန်တင်ရတယ်ဗောယဟန်တိတ်ခါကိုမထိနိုင်တဲ့ပုံကိုယ်တွေကြောင့်ဖြည်းဖြည်းသင်္ကန်းနဲ့တင်လာတဲ့အခါမှာတတိယအချိန်ရောက်ရောက်တဲ့အခါကျတော့အဲ့ဒီခေတ်မှာကဟိုစကားမစသင်္ကန်းနာတင်မယ်ဆိုလို့ရှိရင်အဲ့ဒီခေတ်တုန်းကယဟန်တာကြီးကြီးပဲဘယ်လောက်တော့များလဲဆိုလို့ရှိရင်ပထမသင်္ကန်းနာတင်လို့ဆိုရင်ယဟန်တာကြီးရဲ့လို့ထောင်နဲ့ချီပြီးရှိတယ်ယာနဲ့ထောင်နဲ့ချီရှိဒီတီဟိုခေတ်ရောက်တဲ့အချိန်တော့မှယဟန်တာကြီးဘယ်လောက်များတယ်လဲဆိုလို့ရှိရင်တို့ပြောပုံရဆိုရင်ဒီတီဟိုမှာလူတွေကဥပမာဖြင့်ဟိုတန်ငါတယ်ဆိုလို့ရှိရင်ငါးလေးတို့ဖမ်းအာငါလေးတို့ကလည်းတောင်မြေမှာချာပြီးခါဘောချော်တယ်ကွာအရေးလှမ်းကြတယ်ယဟန်တာတွေကဇံပြန်ပြန်ကြွနေလို့အရေးတောင်မှာထိုးလုံးတော့ငါတို့ငါးတွေဘယ်တော့ချောက်မလဲငါတို့စပားတွေဘယ်တော့ချောက်အဲ့လောက်တောင်မှာကိုယဟန်တာတွေညားတာအဲ့ဒီခေတ်တွေတော့အခုကတော့ကျွန်တော်တို့ကဒီခေတ်မှာယဟန်တာတပါးတွေ့ဖို့ဆိုတာတော်လေးတော့ခက်ခဲလာတဲ့သဘောရှိတယ်ပေါ့လေနော်အဲ့တော့အဲ့ဒီလိုဖြစ်မှဆိုလို့ဒီတပုံပေးကြာလာလို့ရှိရင်ဒီဗုဒ္ဓရဲ့တရားတော်တရားပျောက်ကွယ်သွားမှဆိုတော့အဲ့ဒီခေတ်တော့ဒီတချို့ယဟန်တာကြီးတွေဘလောက်ဆွမ်းတယ်လဲဆိုရင်ဒီကနေပြီးတော့သူတို့ကမြမပြူသွားပြီးတော့အဲ့ဒီမှာမြမတပားရှိတယ်တိတ်တာဆိုတဲ့မြမကြီးရှိတယ်မင်းဒီမြမပြန်နေဆုတည်ပြီးတဲ့အခါမှာယဟန်ဖြစ်ပြီးတော့ကဗုဒ္ဓသာတော်သူဆက်လက်ထင်းသိမ်းရမှာဆိုတော့အဲ့လောက်ထုံသွားတော့ညွှန်ကြားပေးခဲ့တာအမတန်ကိုဒီယဟန်တာကြီးတွေကသူတို့ဆိုးရင်တော့ဗုဒ္ဓသာတော်ပျက်စီးသွားမှာဟုတ်ဒါကြောင့်အဲ့တော့သုဒ္ဓအချိန်ကြတဲ့အခါကျတော့ဒီကောမှာတပုံပေးပေါ်တယ်တပုံပေးပေါ်တယ်ဆိုတာအခုကျွန်တော်ဒီမှာလည်းရှိတယ်လေအဲဘာလဲဟို Tiger Group ကိုဘာလို့ဆိုတာရှိတာဟုတ်အဲဒီ Muslim တွေနဲ့ဖြစ်ကြတဲ့အခါကျတော့အဲ့ဒီခေတ်တွေကနေစဖြစ်လာတာအဲ့ဒီအခါမှာယဟန်တွေကဆုံးကကြောက်လည်းမရတဲ့အခါကျတော့ဆုံးကလည်းမစားရဘူးကြက်ထားတဲ့စာတွေကလည်းမေ့သွားမယ်ဘိုက်ကလည်းပူတယ်ဘိုက်ကလည်းအစာအဟုန်နဲ့ဖြစ်တဲ့အခါကျတော့ပင်လည်းတောင်ကမ်းမှာသဲလေးတွေပုံရေလေးတွေဖြန့်ပြီးဘိုက်မှောက်ပြီးစာတွေအန်ကြဆိုတော့ဒီပုံကိုယ်တွေကအဲ့လိုထင်းထင်းလာခဲ့တဲ့အခါမှာဒီစုထအချင်းရောက်တဲ့အခါကျတော့မဟုတ်ဘူးငါတို့တွေအာကုံဆောင်တာဟာဒီပုံကိုယ်တွေမရှိဘူးဆိုရင်တော့အာကုံဆောင်မဲ့လူမရှိတော့ဘူးအဲ့တို့တွေပေထဲအခက်တင်ရအောင်ဆိုတော့သုဒ္ဓအချင်းနဲ့ဆက်ပြီးတော့ပေထဲအခက်တင်လာကြအဲ့တော့ကျွန်တော်တို့ဗမာပြည်ကဘာကံကောင်းလဲဆိုရင်ပြင်စမအချင်းနဲ့စထမအချင်းကဗမာပြည်ကသင်္ကာယနာတင်တာနှစ်ချင်းကဘာမှာဒီနိုင်ငံတစ်ခုပဲရှိသေးတယ်သင်္ကာယနာတင်တာဂျန်နာရီကကျွန်တော်ဒီဘုလို့ပါလို့ခါတော့အဲ့တော့ပြင်စမအချင်းမှာမင်းတို့မင်းကြီးကကြောက်ဖက်အခရာတင်တယ်ကြောက်ချက်ဒီကြောက်တယ်929ကြောက်တယ်အဲ့ဒါတွေကိုအပိဓမ္မာဒီမြတ်စွာဘုရားဟောကြားခဲ့တဲ့တုတ်ဝိနည်းတွေမှာအကုန်လုံးတင်ထားခဲ့တာမြတ်စွာဘုရားမြတ်စမအချက်ဒီသတ္တမအချက်ကြတော့ကျွန်တော်တို့ညောင်ရမ်းဆရာတော်ကဘာအေးမှာလေအဲ့ကျွန်တော်ကငါးနှစ်သားဖြစ်နေအဲ့ဒီအချိန်မှာသူတို့ဟိုသတ္တမသံဃာနာတင်တယ်တင်တဲ့အခါကျတော့မာစီဆရာတော်ဖခင်အမေဒီမင်းကွန်တိဗ္ဗဆရာတော်ကသူကအဖြေပေါ့လေအဲ့ဒီအခါမှာဗာတိထားမိလေတမမေရှင်တို့ကျွန်တော်ပြောချင်ကျွန်တော်တို့နိုင်ငံဗုဒ္ဓဘာသာနိုင်ငံเนาะကျွန်တော်တို့နိုင်ငံတော့အိတ်တာမစ္စရီယာများတဲ့ဟိုရှိဘူးစာအုပ်တွေကိုပြန်ကြည့်လို့ရှင်သင်္ကာယရဏကိုတင်လာတဲ့ရာဇဝင်တွေမှာဘယ်နေရာမှာတင်တယ်ဘလောက်ကြားတယ်ဘယ်သူကဦးဆောင်တယ်ဘယ်သူကမေးတယ်ဘယ်သူကဖြည့်တယ်အကုန်လုံးအတိအကျရှိတယ်အခုလက်ရှိကျွန်တော်တို့ဗမာပြည်မှာထုတ်နေတဲ့သာသနာရေးစာအုပ်တွေမှာဆိုရင်သတ္ထမအချိန်နိုင်ငံတော်သမ္မတကြီးဒေါက်တာဥပတ်ဦးဝန်ကြီးချုပ်ဦးနုဆိုတဲ့နာမည်ပါကုန်မှာတမိုင်းကိုဖြောက်ဖြစ်တယ်လို့ခေါ်တယ်။အင်မတန်ဝမ်းနည်းကိုကောင်းတယ်။ဒါတွေကကျွန်တော်ကသိထားရမယ်လေ။ဘယ်သူဟာဘယ်လိုဘယ်နေရာမှာဘာလုပ်ခဲ့လဲဆိုတာကဘယ်သူပဲဖြစ်ဖြစ်ကိုယ်နဲ့တဲ့တည်ဖြစ်စေမတဲ့တည်တမိုင်းကြီးတမိုင်းပဲ။ဒါပေမဲ့လို့အခုလက်ရှိဗမာပြည်ကထုတ်နေတဲ့သာသနာရေးစာအုပ်တွေတွားကြည့်မယ်ဆိုလို့ရှိရင်ဗမာပြည်မှာသာဓမအချင်းသာဓတန်ခန္ဓာတင်သွားတယ်ဆိုတာဟာအဲ့ဒီပုဂ္ဂိုလ်နူးရဲ့နာမည်ဘာမှမပေါ့။ပြောပြချင်တာကအမှားလူမျိုးတွေဖြစ်ပြီးဒီလောက်တော့အဲ့ဒါမစ္စရီယာများတယ်ဆိုတာကျွန်တော်ပြောပြချင်တာအဲ့တော့ကိုဘုရားဘာသာဒီလားဗျာဘုရားဘာသာဒီလားလို့ဘုရားဘာသာဒီမဲ့နေမှာပေါ့လေဒါကတော့အဲ့ဒီမိန်းကကျွန်တော်လည်းဖြေလို့မရဘူးခင်လည်းကျွန်တော်ပြန်ရောက်ရောက်ဒုက္ခရောက်မှာနေတိုက်ပြီးတော့ဝမ်းနေဖို့ကောင်းတယ်နော်နေရင်းနေနဲ့သိုးရင်းနေမှာပါချုပ်နဲ့ဟိုပြီးဆက်ဆက်တော့ဘုရားဘာသာဒီအဲအဲ့ဒါကလေကျွန်တော်ကကျွန်တော်တို့လိုအသိဉာဏ်ရဲတဲ့ပုံကတော့ကျွန်တော်ခိုင်းနေလို့တည်သွားတယ်ตามันผิดเต็มเลยบาเพ้ผิดไปโกเนี่ยแตกๆไม่แตกๆแต่ตะไม้มาตะไม้มายาสวนเตียนได้ฮะเตียนกูเตียนได้อ่ะ
ဒီဥစ္စာကမတင်နိုင်ဘူးဆိုတော့ကမိမိကိုယ်တိုင်ကိုယ်ကအိတ်တမစ်ရတဲ့ညာနေညာနေအဲ့ဒါဗုဒ္ဓဘာသာဖြစ်ပြီးတော့ဗုဒ္ဓဘာသာနိုင်ငံမှာမွေးပြီးတော့ဗုဒ္ဓဘာသာမဟုတ်တယ်ဆိုတာအဲ့ဒါကိုပြောတာဟုတ်တယ်ဒါကိုပြောတာကျွန်တော်တို့ကအဲ့ဒါကိုကျွန်တော်အခုကတော့ကျွန်တော်အဘိဓမ္မာအကြောင်းပြောပြမယ်ဒါလေးကိုကျွန်တော်သိစေချင်လို့အဲ့တော့ကျွန်တော်တို့ဗုဒ္ဓကျွန်တော်တို့ဓမ္မမိတ်ဆွေတို့ကလည်းဗုဒ္ဓဘာသာမင်းတော့အဲ့ဒါလိုစိတ်ကြီးမဝင်ဖို့အရေးကြီးတယ်ဒါကြောင့်ကျွန်တော်အဘိဓမ္မာသင်တန်းကိုတက်ချတယ်ဒါပါပဲအဲ့တော့ကျွန်တော်ပြောချင်တာဒီဥစ္စာအဲ့တော့